သာသနာတော်နှစ်2552ခုနှစ်ဩဇာတက္ကတိ1380ပြည့်ဝါကမဏဇန်နှစ်ရက်တက္ကတိ2008ခုဩဂုတ်လ3ရက်ရန်ကုန်တိုင်းသာကေတမြို့နယ်ကိုရခွန်နဝရလန်ဘုံညာရမမုဂဝိပဒနာကြောင်းတိုက်ပြီးအတွင်းမှာသင်္ကေတပြဖြစ်လို့သော၆ကျေမြောက်မုဂဝိပဒနာရရှိရတရားအထူးသက္ကံ28ရမြောင်နေ့မှာဘုရားမရှိတဲ့သံဃာတို့များကိုအမှုထားပြီးသံဃာဘုံကိုအာရုံပြုလို့တရားဝင်ကြားထုတ်ကြတဲ့ယောဂီတော်ရှင်များကိုမောင်မြတ်တဲ့ဆန်းသက်ဝတ်ဆင်နေကိုလိုလီတင်မရှိတဏိတာအာဟာရတွေပူကံခြင်းသာလို့ထားတဲ့ဒီမှာလူကြီးမှလည်းအပေါ်ဆုံးတက်လိုအပ်နေတဲ့သတိမှန်တကားကြီးမှလည်းပဲလိုအပ်တဲ့ကွက်လက်ကိုဖြစ်ဆက်ပြီးတော့လူတန်းချင်းကောင်းမှုကုသိုလ်တွေကို23သိန်းခွဲအကုန်ရခံပြီးတော့လူတန်းခဲ့တယ်လို့ဘုန်းကြီးများဆိုလူရှိရအောင်ပြုနေအောင်ဘဝကမှ5000လူတန်းချင်းကောင်းမှုကုသိုလ်ဝါသုသင်္ကန်းလူတန်းချင်းကောင်းမှုကုသိုလ်တွေကိုပြုလုပ်ကြတဲ့လူရှင်များကတော့ရန်ကုန်ကိုတထောင်44လမ်းမှာနေထိုင်ကြတယ်။ကွယ်လွန်သွားခဲ့ပြီဖြစ်တဲ့အဖို့ပွားနေဤတော်ရည်ဖြစ်တဲ့ဒေါ်ရင်ဒေါ်ချင်းချင်းအာဒီဖြစ်တဲ့ဥထမောင်တို့ကိုဥထမောင်တို့ကိုယေစုပြီးတော့ယေစုချင်းဖခင်ဥမမောင်အေးမိခင်ဒေါက်တာနေမြင့်တို့ကိုအမှုထားပြီးသမီးဖြစ်တဲ့ဒေါက်တာဒေါက်ခင်စစ်စွေပါနေပြီးတော့ဒေါက်ခင်ခင်စွေကနေပြီးတော့ထူထမ်းပေးတဲ့အောက်မှုပွဲမှာအနုမောဒနာတရားအနေနဲ့ဟောကြားအပ်တော်ကိုယ့်ကိုယ်ကိုဆောင်ရှောက်လိုက်တာတရားတော်ဒီနေ့ကိုယ်တို့ရဲ့အရှင်ဒီဟာကိုကြိုးစမ်းနေတဲ့ကုသိုလ်တရားတွေဘလောက်တောင်ပြည့်စုံများတယ်ဘုရားရဲ့လိုတော်ကြကိုပါလှုပ်လိုက်တယ်ကိုကိုကိုဘလို့ဆောင်ရှောက်လိုက်တယ်ဆိုတာလေးကိုကောင်းစွာသိရအောင်ဒီတရားတော်တွေကိုမဟုတ်ချမနာချင်မှာမိမိတို့နဲ့အတူတရားတွေကိုအတူလာနေနာရောက်ပြီးတော့နာယူနိုင်အောင်ပြေဝိသမအမြတ်တွေကိုလည်းအတူတာတို့ခေါ်ဆုံနိုင်အောင်ယေစုရတဲ့အဖို့ဘွားကြီးတော်တွေဖြစ်တဲ့တော်ရင်တော်ချင်းချင်းပါကြီးဖြစ်တဲ့ဥထုံးမောင်တို့ကိုအစထားပြီးတော့တက်တမ်းဝင်တဲ့ပုဂ္ဂိုလ်တွေတရားနာကြလို့တဲ့ပုဂ္ဂိုလ်တွေကိုဖိတ်ကြားပြီးမှပဲအရာကိုဟောမှနာမှဖြစ်တဲ့အတွက်ဒီနေ့စာစာလည်းအချင်းမလို့အာရုံပြုကြကြပါသာသနာမမကသဗ္ဗေသူနံဒုတိတုံလဗံဘယတိတာသုကံဒုမောရံဒုတဟညာတိပိသာသနာမမကသဗ္ဗေသူနံဒုတိတုံလဗံဘယတိတာသုကံဒုမောရံဒုတဟညာတိပိကန္တာသကုတိတာကောင်းသောနတံခွဲကြယံကိုဧကံဒုလာဟုသရောစဉ်ပြိဿအများတို့တတိဗုဒ္ဓဘာရကနာစုံတိုက်ခါကောင်းကြိုက်ကြုံလုံးစုံကုန်တော်သာသနာမမကဓမ္မအရမဏဌာနာတွင်အတ္တမပြေဓမ္မချေ၍အနိခိုသာများစွာမြတ်ကိုမြင်လို့နှစ်သက်စုံမဲ့ချစ်ခင်သက်ဝင်လိုက်သာသာသနာပဲ့တော်သာဖြစ်ကြကုန်သောဘဝများစွာကဗာများစွာသန္တရာဆက်ဆက်ကမိဘဆရာဓမ္မဆွေမျိုးမိတ်ဆွေညီကိုမောနမတပည့်တရားဓမ္မတော်ဆက်၍သမလမဝါပြောင်းသွားကြကုန်သောအဖို့အဖွားနှင့်တော်ရင်ရင်တော်ချင်းချင်းဥထုံးမောင်အစာထားသောပုဂ္ဂိုလ်များနှင့်တကွာယဟန်ရှင်တို့များစွာတို့သည်အတိတုံလကံသာသနာပါခသမယပင်တပါရပင်ကျမ်းနာခြင်းလေအမှန်ပင်ခဲ၍လွန်ကဲကြတိအောင်ဝတိပိတိသမောတရဆိုတဲ့အမြတ်ရည်စဉ်တရားတော်မြတ်ကြီးကိုသူနံတုသူပါမံငါသွားမြူတပါးကိုမမြင်ပွဲတရားကိုသာခင်တွဲယုံပါမှနင်တကယ်အတုံးပြမြူကိုကိုကိုဆုံးမှလည်းယုံထားကြွလာ
ဒါသာစေရဏနှပြာညီမြလေးဝါတိတိလက်စီညီပြီတတိမကွာနာယူကျင့်သုံးလိုက်ကြပါကုန်လို့သေတာတနာမမကဓမ္မအရမဏထာနာတွင်အတ္တမပြေဓမ္မခြေ၍အနိကုဒာမြတ်စွာဘုရားတို့နှင့်တည်းဆုံးမဲ့ချစ်ခင်တဝင်းလိုက်စားသောတာတနာဘက်တော်သာတိကြကုန်သောဘဝမြတ်စွာဘုရားတို့နာဆက်ဆက်ကမိဘကရမဆွေမျိုးမိတ်ဆွေညီကုန်မနမတတိကရမရဆက်၍တမနမဝါပြောသောကြောင့်တော်ဘဝလွန်ခဲ့ကြပြီဖြစ်တဲ့အဖို့ပွားနေဤတော်ဖြစ်တဲ့တော်ရင်တော်ခြင်းခြင်းပါဠိဖြစ်တဲ့ဥတ္တမအစသာသောပုဂ္ဂိုလ်များနဲ့တကွာယဟန်ရှင်မြတ်ဘုရားစွာတို့သည်ဘုရားတိတာဖြစ်စုတ်ဗန္ဓနပြကြောက်ွယ်ပေးသွဲသွဲမှာကိုယ်ဝယ်စိတ်ဝယ်ဤတွင်မရောက်လုံမြောက်ကုန်သည်။ဝါဘုရားတိတာသာယသမီးစီးပွားရင်းနဲ့နေရေးခံရေးကျမ်းမာရေးဖြင့်မေဆိုရေးမိထင်းရေးကိုရေးချတာ
ုရောစေရောနှင့်တော်တည်ငြိမ်စီစဉ်ကွမ်းလာပိဋိသမ္မာတ္တတွေတပွားပွားနေဘုရားတရားတော်တွေကိုတွေးစားမတရား၎င်းချော်တွေကိုပြီးချတဲ့အမြတ်ချမ်းသာကြကုန်သည်ဟောတုဓမ္မဝေရကိဓမ္မစာရင်းဟူသောဒေသနာတော်နှင့်ကံ့ကြီးသဖြင့်ထိုက်တည်စစ်စစ်အမှန်တရားဖြစ်ကြပါသော်လည်းဒေသနာမမကဓမ္မအရမဏ္ဍာနာတွင်အဓမ္မဖြစ်ဓမ္မချေ၍အနှစ်ကိုယ်သာများစွာမြတ်ကိုမြတ်လို့မြစ်တဲ့သုံးရဲ့ချစ်ခင်တဝင်းလိုက်သတ္တုသဒ္ဒနာဘက်တော်သာဖြစ်ကြကုန်သောဘဝများစွာကဘာများစွာသဒ္ဒနာဆက်ဆက်ကမိဘဆရာမဆွေမျိုးမိတ်ဆွေကြီးကိုမနမတတိကရမတဆက်၍သမလံဘဝပြောင်းသွားကြကုန်သောကွယ်လွန်ခဲ့ကြပြီဖြစ်တဲ့အဖို့အဖွားနှင့်ဤတော်ဖြစ်တဲ့တော်ရင်တော်ချင်းချင်းပါဠိဖြစ်သောဘုထမအစာထားသောပုဂ္ဂိုလ်များနှင့်တကွာယဟန်ရှင်ဟူမြတ်ဘုရားစွာတို့သည်သဟညာတိပိကောင်းစောတွေဘုခါကိုတောင်းစုမချွေပဲအချို့တရားရသဖြင့်တကားရတကူရေမကောင်အပေါင်းနေဖြစ်မျိုးစွေဟုသမျှမြေကုံမွန်တမညာတိတာလောဟိတမြင်းနှင့်ဆွေမျိုးပေါပေါတဲ့နေတကွာမောဒန်တုဝမ်းမြောက်တော်မူနိုင်ကြပါရောမရီဝမ်းမောဒန်တုစင်ပြူတဲ့စင်နှလုံးကြောင့်ရှင်ပြုံးတဲ့မျက်နာဝဲဖြူဒန္နာစင်သွေးတို့တဖွေးဖွေးတလက်လက်အယောင်တွေတွေ့ဆက်ပြီးဘယ်ဘက်ကဘသူ့ကိုကြည့်လိုက်တန်းရှုလိုက်တန်းရှင်ရှင်ဆိုလေအပူစိုးတဘောတစ်စက်ကမှမိမခပဲအင်းမြလျံတောင်းနိဗ္ဗာန်ရဲ့စခန်းပေါအောင်ဝမ်းမြောက်ကြည်လူတော်မူနိုင်ကြပါစေကုန်တည်းဖိတ်ကြတဲ့ဖိတ်ကြတဲ့ပုဂ္ဂိုလ်တွေကိုဖိတ်ကြပြီးတဲ့နောက်မှာအနည်းဒေါက်တာဒေါက်ခင်ခင်ဆွေမြတ်မစေကံမိသားစုကနေပြီးတော့ထူထမ်းပေးတဲ့ကောင်းမှုပွဲမှာမိမိတို့တွေအလူရှင်နဲ့အလုံးစုံသောစင်ကြီးကငါတို့ယနေ့ရောက်ရှိလာပြီးစွမ်းနိုင်တဲ့ဒီကုသိုလ်တရားတွေကိုပြုနေတာကိုယ့်ကိုယ်ကိုဘုရားရဲ့အလိုတော်ဆောင်လျှောက်လိုက်တာပဲကိုယ့်ကိုယ်ကိုဆောင်လျှောက်တဲ့နေရာမှာအကောင်းဆုံးသောဆောင်လျှောက်နေတဲ့ဆောင်လျှောက်နေတာပဲဆိုတာကိုကောင်းစွာသဘောပေါက်ပြီးယနေ့ကစလို့တက်ဆုံးတိုင်းကိုယ်လူတဲ့အလိုပေါ်မှာအာရုံကြည့်လို့ဝမ်းမြောက်လို့အပရစင်နာတွေတိုးစီနိုင်အောင်ကောင်းမှုကုသိုလ်ပြုခွင့်ရတဲ့ယနေ့အလိုရှင်မိသားစုကငါတို့ပြုတဲ့အလိုသည်သာသနာတွင်မှလည်းလူ့ခွင့်ရတယ်။ဓမ္မလူ့ခွင့်ရလားသာသနာတွင်မှလည်းလူ့ခွင့်ရတယ်။ညောင်သေးတော့ဆိုရင်ညောင်ပင်ကြီးတော့ရတဲ့အကျိုးပေးတွေကိုစုံအောင်လဲအမခံပြည့်စုံမှုကယနေ့ကိုလူလိုက်တဲ့အလိုပေါ်မှာအာယုံပြုလိုက်တဲ့အနေကိုပေါ်လွင်သွားမှာပါ။ဒါကြောင့်လဲပြီးတော့တရားဓမ္မတွေကိုအားထုတ်နေကြတဲ့ယောဂီပုရောဟိတ်တွေကိုယ့်ရဲ့ဘေးဘက်ဒီမှာရှိနေတဲ့တံခါးပေါက်ဒီမှာအခုလိုအကာယမန္တကားတွေကိုသာလုံလုံကျုံကျုံနဲ့မရှိခဲ့ရင်အမျိုးမျိုးသောအန္တရာယ်တွေရဲ့အနောက်ရှက်တရားအထုတ်တဲ့အေးချမ်းမှုတွေကိုပြုတ်နိုင်တဲ့အန္တရာယ်ကုသဇံတွေယာတိဇံတွေသဝင်းကျင်ရဲ့အနေထားမျိုးမျိုးရဲ့အန္တရာယ်အတွေ့အကြုံတွေကိုကာကွယ်ဟန်တားနိုင်တဲ့အနေအထားမရှိရင်ကျမ်းမာရင်းနဲ့လည်းညီညွတ်နိုင်တဲ့သဘောကိမ့်မှာမလားမရှိပါဘူး။၄တဟုတိုက်နေမှဆိုရင်အဲ့ဒီနာတော့တဲ့ပုဂ္ဂိုလ်အေးပတ်မှာပဲ။ဟောလိုအပ်တဲ့အချိန်ကမှလေရအောင်။လိုအပ်တဲ့အချိန်ကမှအေးထန်ရေးတွေကိုကာကွယ်နိုင်အောင်။အခုလိုအကာရံလေးတွေကချမ်းချမ်းသာသာနဲ့အားထုတ်နိုင်အောင်အပန်ဖို့မပြူလားပြူထားလား။မရှိပါဘူး။ဤလိုအလုံးသောပုဂ္ဂိုလ်တွေအတွက်ချမ်းချမ်းသာသာနဲ့အာယုံပြုနိုင်အောင်လို့စူးစမ်းနိုင်အောင်လို့လိုအပ်နေတဲ့ကွက်လက်ကိုယနေ့ဖြစ်ဆွဲပြီးတော့မှအလုရှင်တို့ချင်းနေမှာပထမတက်လည်းရထားပြီဒုတိယတက်လည်းရထားပြီအပေါ်ဆုံးတက်ကလိုအပ်နေတော့အပေါ်ဆုံးတက်ရဲ့ကွက်လက်လေးကိုဖြစ်ဆက်ပြီးဥဒန်းလိုက်ချင်းတည်ပင်လ
လိုအပ်တဲ့ဘက်လက်ဖြစ်ဆက်မှုသည်တန်တရာမှာအပယ်လေးပါးကလည်းလွတ်မြောက်အောင်ကျေးဇူးကြည့်တယ်လို့ကိုလိုရှိတဲ့အချိန်ခါမှာအလိုရှိတဲ့ပစ္စည်းကိုလိုတိုင်းတတိုင်းရနိုင်အောင်လည်းအကျိုးပေးမဆုံးလားဆုံးလားဆုံးပါပါဘုရားကာလတန်တာကွက်လက်ဖြစ်တဲ့အလူကလည်းဆွမ်းအားကြီးတယ်တခါကိုလိုလိုက်တဲ့အလူကိုကြည့်ပြန်တော့လေအေးချမ်းတဲ့သတင်းသုံးအားထုတ်နိုင်အောင်ကြင့်ကြံနိုင်အောင်ခိုးနားနိုင်အောင်လို့အစာဦးကြီးတစ်ခုလုံးမှာပန့်ပိုးပြီးတော့တို့တန်းပြီးတဲ့အလူတစ်ခုဖြစ်ပြန်တဲ့အတွက်ကြောင့်မလို့ဥစ္စာပစ္စည်းနဲ့ရင်းယူတဲ့နေရာမှာဘုရားရှင်ကိုတော်မြတ်ကြီးကအကောင်းဆုံးအမွန်ဆုံးအလူကိုလည်းအစာဝုစုကိုမညွန်ခဲ့ဘူးလားဒါတွေကိုလည်းအနည်းငယ်လေးပြန်ပြီးရှင်းရင်နတ်သားတစ်ပါးကအမေးကောင်းလို့လည်းပဲဘုရားရဲ့ဖြည့်ချမှုကြောင့်ဒီတရားတွေကိုနာကြားတွင်ရခဲ့တာပါလောကမှာရုပ်ရည်အစဉ်လှပခြင်းရင်လှူဒန်းရမယ့်အကြောင်းကောင်းကိုဘုရားကမြှောက်တဲ့အတွက်ဘုရားရှင်ကိုရောမြတ်ကြီးကအဝိသံအဝိထေတွေသင်္ကန်းသတ်ရှိတဲ့လှူဒန်းပွဲရည်ကိုလှူဒန်းဖို့အရေးကိုရုပ်စင်းလှပခြင်းရဲ့အကြောင်းကောင်းနေနဲ့ဟောထုတ်ပြီးတော့မဟောခဲ့ဘူးလားဒါလို့ဆိုရင်လောကမှာရုပ်ရည်အစဉ်လှပခြင်းရဲ့အကြောင်းကောင်းတွေကိုဟောထုတ်တဲ့နေရာမှာအဝိသံအတုအဆောင်မိမိတို့ရဲ့တန်ဃာတော်ရှင်မြတ်ကြီးအတွက်ဆိုရင်သင်္ကန်းစရှိတဲ့အတုံးဆောင်ဓာတုရန်ကျင့်သည့်အကြောင်းသန္တရာတစ်လျှောက်လုံးမှာရုပ်ရည်စင်သပ်ပတင့်တယ်ခြင်းကအကျိုးလို့မဟောထားဘူးလားတခါချက်ပြီးတော့မှကိုယ့်ရဲ့ဟောဒီအရေးစင်းလေးတွေနဲ့ပတ်သက်ပြီးအကြောင်းကောင်းကိုပြည့်စုံအောင်ဖြစ်ပြီးနှံတယ်လို့နားနဲ့ပတ်သက်လို့နားဆောင်တဲ့အခါမျိုးမှာအတန်လေးတွေကိုကြည်လင်စွာနဲ့သူတစ်ပါးကပြောတဲ့အတန်မျိုးကိုကိုယ်ကကြားပြီးတော့နဲ့တဲ့တဲ့သာရတယ်တက်မဲ့တယ်ကိုယ်အတန်လည်းအဲ့ဒီလိုမျိုးကြည်လင်ပြသခြင်းနဲ့ကိုယ့်ရဲ့လူလင်းစံသာလေးတွေကိုပေါ်ထုတ်လာတယ်စံသာလေးတွေရှိတယ်သို့တော်လည်းကိုယ်အတန်ကသူများတန်လို့ကောင်းအောင်ပြည့်စုံမှုနဝင်ချုံမှုမရှိခဲ့ဘူးဆိုရင်ငါဘာလုပ်ရဲဆိုတဲ့အကြောင်းလေးကိုနတ်သားလေးကလည်းပဲဘုရားရှင်ကိုမေးခဲ့ဘူးတဲ့အမိကအတန်ကောင်းအောင်ဘာတွေလုပ်ရမလဲလို့အကြောင်းကိုပေါ်ထုတ်ပြီးမေးခဲ့တဲ့အတွက်ဘုရားရှင်ကိုရောမြတ်ကြီးကအေးတဲ့အတန်ကိုကောင်းခြင်းရဲ့အကြောင်းကတခြားမဟုတ်ဘူးဟေးအတန်ကိုဖြစ်စေတဲ့အလူကလူဆိုပြီးတော့အကြောင်းကောင်းတစ်ခုမရွေးခဲ့ဘူးလားအတန်ကိုဖြစ်စေတဲ့အလူဆိုတာကကြည်စီတွေကြည်မောင်းနေခေါင်းလောင်းနေစွဲလဲနေအခုလိုဟောပြပေးတဲ့အတန်တော်တွေကိုကျင့်ကြသဆန်နဲ့အားလုံးသောပြိတ္တာနာကြနိုင်အောင်အတန်ချက်စစ်ပြီးမိုက်ပြီးအဆရှိသဖြင့်ဒီလိုအတန်ကိုဖြစ်စေတဲ့အလူတွေကိုသူချင်းဒီကိုယ့်ရဲ့ရောက်ရဌာနရောက်ရဘုံဘဝတွေမှာအတန်ကောင်းခြင်းရဲ့အထောက်ကံကောင်းဆိုပြီးအကြောင်းရှာပေးလိုက်တော့အကြောင်းနှမျိုးတော့သိသွားတယ်။လောကမှာကိုယ့်ရဲ့ခန္ဓာကိုယ်ကအနတ်နေတာလည်းပဲဘလောက်ပဲလိမ့်ချယ်လိမ့်ချယ်ခုတ်ခုတ်ငွေ့တိုင်တဲ့အရာတွေနဲ့ပန့်ဖို့ပန့်ဖို့ဟောဒီခန္ဓာကိုယ်ကြီးကတော့ညှဉ်းနှွမ်းစွာနဲ့သူ့အရှိကိုထုတ်ပြတဲ့နေရာမှာညီတယ်သိုးတယ်ဟုတ်တယ်မလားဘုရား။အမြဲတမ်းခန္ဓာကိုယ်ကြီးကဘလောက်ပဲတန့်စင်အောင်လုပ်နေလုပ်နေဒီကိုကြီးကိုဘလောက်ပဲအညစ်ကြေးတွေစင်ကြအောင်စင်ကြအောင်လုပ်နေအတွင်းထဲကတရုတ်ကတော့ညီတယ်သိုးတယ်ပုတ်တယ်နဲ့အနှံ့ကမကောင်းဘူးတချို့များလူတော်တဲ့ကိုမဝင်နိုင်တော့အောင်ကိုအနှံ့ကမစိုးလားစိုးလားအဲ့ဒါဆိုကိုနှံ့ကြီးစိုးလို့နဲ့အတွက်ကြောင့်မလို့ဩငါတို့လူလဲကောင်းမသွားတဲ့အခါမတင်းနဲ့တဲတဲနဲ့သူများကိုချင့်ကပ်လို့ရအောင်ကိုသိန်းနှံလေးသိရင်သိကောင်းမှာပဲလို့အသွေးပေါက်တဲ့ပုဂ္ဂိုလ်အဲ့ဒီကိုနှံ့လေးတွေကိုမနှံ့ခြင်းမှာဘူးကိုယ်သိန်းနှံလေးတွေကိုတမွေးမွေးတကြံကြံနဲ့လူလောထဲမှာနေနေမှာလေဆိုရင်ဘယ်လိုအတူကိုလှူရမလဲလို့နှစ်သားလေးမေးတာကိုဖခင်ကဖြေဘူးတဲ့နေရာမှာအနတ်လေးကိုနန်းစုပြအနတ်လေးကိုလှူလို့ဟောထားပါတယ်နန်းစုပြအနတ်ဆိုတာကကိုယ်လူလိုက်တဲ့အနတ်လေးတည်အလူကံပုဂ္ဂိုလ်ရဲ့အာယုံမှာနန်းစုတိုင်းနန်းစုတိုင်းစိတ်လေးကြည်လင်သွားမယ်စိတ်လေးအေးချမ်းသွားမယ်စိတ်လေးကြည်မြင်ကြည်နူးသွားမယ်ဆိုရင်အဲ့ဒီအနတ်ဒီအကြောင်းမကောင်းလားကောင်းလားကိုယ်လူလိုက်တဲ့အနတ်ကြောင့်အဲ့ဒီအလူကံပုဂ္ဂိုလ်ပေါ်မှာခေါင်းတွေမူသွားမယ်အနတ်ကြောင့်စိတ်ပြက်သွားမယ်ဆိုရင်ဒီအလူဒီအကြောင်းကောင်းပါမလားဒါကြောင့်မလို့ကိုယ့်ရဲ့ကိုယ်သိန်းနှံလေးတစ်ကြံကြံနဲ့လောကတန်ត្រာထဲမှာဖြစ်လျာဘဝမှာပြည့်စုံခြင်းရင်နတ်စုပြအနတ်နေမှာစိတ်ကြည်လင်စွာနဲ့အလူကံပုဂ္ဂိုလ်ရဲ့တန်တန်ကိုဖြစ်စေတဲ့အနတ်မျိုးကိုကြိုးစားလှူပါဒါကအကြောင်းအနတ်ဒီမွေးကြံပြီးတော့မှတန်ត្រာထဲတင်လိုက်ရတာကအကျိုးလို့အကြောင်းအကျိုးမရှိဘူးလားရှိလားနောက်တစ်မျိုးကိုလည်းပဲရောက်ဝါဌာနရောက်ရဘုံဘွားတွင်မှာပြည့်စုံတဲ့မွန်မြတ်တဲ့အာဟာရတွေကိုသုံးဆောင်ခြင်းနဲ့အဲ့လိုသုံးဆောင်ခြင်းတွင်လည်းကိုယ့်ရဲ့ရောက်ဝါဌာနတွင်မှာညံ့နံနေကြည့်ပဲစုံတွေ့ပြီးတော့မှအာမလို့အာမရဖြစ်နေတာကိုစိတ်စင်းရဲ့သွက်ကဖြစ်နေရင်အခုတို့ကိုကြည့်ရုံနဲ့ရှိတယ်။ဒါကြောင့်မလို့ရောက်ဝါဌာနရောက်ရဘုံဘွားတွင်မှာမွန်မြတ်တဲ့အာဟာရတွေနဲ့က
ောင်းမွန်စွာသုံးဆောင်ခြင်းရဲ့ဘယ်လိုလှူရမလဲလို့မေးတဲ့အမေကိုရတာရှိတဲ့အစားအသောက်တွေကိုလှူပါလို့ဘုရားကဟောပြလိုက်တယ်။ယနေ့အလှူရှင်တွေမှာတဏှိတာမုံမြတ်တဲ့အာဟာရတွေကိုမလှူဘူးလား။အဲ့ဒီမုံမြတ်တဲ့အာဟာရတွေကိုလှူတဲ့အတွက်ကြောင့်မလို့အဲ့ဒီအာဟာရတွေကနေပြီးမသုံးဆောင်တော့မသုံးဆောင်ရသေးဘူး။မျက်စိအမြင်နဲ့လည်းပဲဟင်းကိုကြည့်ပြီးတော့အရသာရှင်မသိတယ်လို့အနံ့လေးကိုခံရင်းနဲ့လည်းအရသာရှင်မသိတာပေါ့မရှိဘူးလား။မှန်ပါဗျာ။အေးအာဟာရတစ်ခုကိုစားတဲ့နေရာမှာမျက်လုံးနဲ့လည်းအရင်စားတယ်။အနံ့နဲ့လည်းစားတယ်။ပြီးတော့မှတရားပေါ်တင်ပြီးအရသာခံစားတယ်ဆိုတော့အဲ့ဒီအာဟာရလေးကိုလှည့်ချင်းအားဖြင့်အနံ့ကိုပေါ်တူပြီးသားမဖြစ်ဘူးလား။မှန်ပါဗျာ။အေးကောင်းမှုကုသိုလ်တွေကိုတူထိုက်ရင်စင်ကဲစင်ကဲညက်သွားတာပဲနော်။အဲ့တော့အကြောင်းတစ်ခုရင်းအကျိုးတစ်ခုရတယ်ဆိုတာလေးကိုဒါကတော့ရှေ့ကနေပြနေတာ။တခါဟောဒီခန္ဓာကိုယ်မှာကြမ်းကြမ်းနဲ့အတွေ့အကြုံကရှောင်းပြီးတော့နုညံ့သိမ့်မှုတဲ့အတွေ့အကြုံနဲ့သာတွေ့ချင်ပါလေ။အဲ့ဒီလိုအတွေ့မျိုးကိုဘဝတိုင်းဘဝတိုင်းလူချင်းရင်ဘယ်လိုလှူရမလဲမေးတဲ့အခါကျတော့အတွေ့အကြုံကိုလှူ။ဘာလှူခဲ့လဲ။အတွေ့အကြုံလူဆိုတာကလက်ကြီးနဲ့သွားကန်ခိုင်းတာမဟုတ်ပါဘူး။မိမိတို့အခုလိုရာသီတွေမှာအေးရင်အနှွေးတက်ပေးတာ။နှွေးရင်ပူရင်အပ်ရင်အေးချက်လေးရအောင်လို့ပန်ကားလေးတွေအဲအကုန်းလေးတွေလှူတဲ့အလှူအဲ့လိုအလိုမျိုးတွေအတွေ့အလှူလို့ခေါ်ပါတယ်။အဲ့ဒီအတွေ့အကြုံချမ်းသာမယ်၊ကြည်လင်မယ်၊စိတ်ကြည်နှုမယ်ဆိုရင်အကြောင်းမကောင်းလားကောင်းလား။အေးဒီလိုအကြောင်းကောင်းမျိုးကိုလည်းခေါ်ထုတ်ပြီးတော့ခေါ်သွားတဲ့အတွက်အကြောင်းအကျိုးလေးတွေကိုသိတဲ့နေရာမှာရုပ်စင်းတာခြင်းပြီးသင်္ကန်းစရှိတဲ့ဝိထေကိုလူချင်းရဲ့အကြောင်းအတန်ကောင်းခြင်းပြီးအတန်ကိုဖြစ်စေတဲ့ကြည်နှုစေတဲ့အတန်မျိုးကိုလူတဲ့အကြောင်းမိမိတို့ရဲ့ခန္ဓာကိုယ်ကကိုယ်သိဉာဏ်လေးတွေကောင်းခြင်းတွေလည်းပဲနတ်ဆိုတဲ့ပုဂ္ဂိုလ်ရဲ့ယင်းနဲ့မှာအေးတန်းကျင်လို့တဲ့အနံ့မျိုးကိုလူချင်းကအချောင်းအရသာမုံမြတ်တာတွေကိုစားကြနေဆိုရင်လည်းကိုကမုံမြတ်တဲ့ရတာကိုလူချင်းကအချောင်းခန္ဓာကိုယ်မှာနုညံ့တဲ့တွေ့တွေကိုတွေ့ကြမှာလည်းဆိုရင်လည်းပဲသူ့အချိန်ခါလိုက်ကိုတွေ့ကြည့်တဲ့အနေထားလေးတွေမှာစိတ်ချမ်းသာမှုတွေကြည်လင်မှုတွေကိုရောက်နေခြင်းကအချောင်းဆိုတော့အချောင်းရဲ့အကျိုးပေါ်မသွားဘူးလားအေးတခါချက်ပြီးတော့မှဘုရားရှင်ကိုရောမြတ်ကြီးကိုလူတန်းတဲ့နေရာမှာဘုံတခုအနုဘောကိုဖြစ်လျာဘောမှာကြီးကျင်ပါလေကြီးကျင်ရင်ဘယ်လိုလူရမလဲမေးတော့စာရေးတံမဲကိုလူအာလူရမယ်အမင်းစာရေးတံမဲအလူကအကြောင်းဘုံတခုအနုဘောကြီးတာကအကျိုးတကြောင်ရင်းရင်တကျိုးလေးတွေပေါ်မသွားဘူးလားအကြောင်းနေများတော့အကျိုးတွေကတော့စုံသွားတာပေါ့ဒီကနေ့တစ်ဆင့်ပြက်ပြီးတော့မှကိုယ့်ရဲ့မျက်လုံးလေးတွေတမင်မျက်လုံးလိုတောက်ပပြီးတချင်နေဉာဏ်မျက်လုံးလေးတွေလည်းကောင်းချင်အဲ့ဒါလိုမျက်လုံးတပ်ပပြီးတော့မျက်လုံးညံလေးတွေလည်းညံမျက်လုံးလေးတွေလည်းကောင်းကျင်တဲ့ခံလို့ကြရင်ဘာသူများအထောက်ကန်ကောင်းနေတယ်သူကမလဲလို့ပြီးတဲ့အခါကျတော့စီစီမီတို့ကိုလူလို့မိတ်လိုက်ပါပြီ။ဘာလို့လဲ။အဲ့မြင်စီစီမီတို့ကအကြောင်းမိမိတို့တမင်မျက်လုံးလေးတို့ခန္ဓာကိုယ်မှာဟေးတကယ်ကိုပဲကြည့်ကောင်းအောင်လို့ရှင်းမလောက်အောင်လို့တင့်တယ်တဲ့အလှလေးပိုင်ရှင်ကိုဖြစ်ချင်ပါတယ်ဆိုရင်မျက်လုံးလာတဲ့အကြောင်းလေးရမသွားဘူးလား။အားလူကမှစီစီမီးလူပါဒီကတက်တက်ပြီးတော့ထပ်မေးပြန်တယ်လောကမှာကိုလူလိုက်တဲ့ကောင်းမှုကုသိုလ်ကိုအကြောင်းခံပြီးတော့နေ့စဉ်နေ့စဉ်ကုသိုလ်တရားတွေတူးနေမယ်ဆိုရင်ပုံမကောင်းဘူးလားအဲနေ့စဉ်နေ့စဉ်ကုသိုလ်တရားတွေတူးတဲ့အလိုအဲ့ဒီအလိုကိုရှိရင်လည်းပြောပါဆိုတော့နန်းအလိုတရားအလိုလို့ခေါ်ပြပါတယ်နေ့စဉ်နေ့စဉ်ကုသိုလ်တွေတူးတဲ့အလိုဘာလို့လဲလန်းအလိုတရားအလိုပူရလာတဲ့သီလတရားတွေကိုပြည့်တဲ့ပြည့်အားကောင်းတဲ့ကောင်းအောင်လည်းပဲအထောက်ကန်ကောင်းနေတဲ့ကျေးဇူးပြုတဲ့အလိုကိုလည်းပြောပါအောင်ဗျာဆိုတော့လန်းအလိုတရားအလိုလို့ထပ်ဟောပါတယ်။ဒါမြင်ကိုသိထားတဲ့ပူရထားတဲ့သီလတရားတွေအားကောင်းပြည့်ပြီးတော့ထပ်လောင်းထပ်လောင်းတိုးပွားအောင်အထောက်ကန်ကောင်းတဲ့ဘာအလိုပါလဲလန်းတရားအလိုနိမ့်နိမ့်ညာညာကုသိုလ်တွေကိုပွားစီပြီးတိုးနေတာလည်းဘာအလိုလို့အဲ့လမ်းကြီးမကောင်းဘူးအဲ့ဒီမကောင်းတဲ့လမ်းကြီးကိုသွားနေရရင်စိတ်ထဲမှာရှင်ဘူးမရှင်ဘူးအဲ့ဒီလမ်းကိုဟေးကိုသွားနေကြစိုးနေပါလေနောက်ညမှာပြန်လိုက်ပြီအဲ့ဒီလမ်းကိုအတူရှင်ကပေါ်လို့ခင်းလိုက်ပြီကဲသွားတဲ့အခါမှာညင်ညောင်ချမ်းသာနဲ့သွားရင်အဲ့ဒီသွားတဲ့ပုံကိုယ်တိုင်းမှာစိတ်ချမ်းသာတယ်လို့ဩဒီလမ်းကြီးကိုလူကြတဲ့ပုံကိုယ်လေးချမ်းသာပါသေးချမ်းသာပါသေးနောက်တော့မှဟေးတကယ်ကိုညံ့တနနဲ့သွားတာကခဲခဲခဲအခုဒီသားချောချောမွေးနဲ့ပြီးတွင်လိုက်စာချမ်းသာပါသေးချမ်းသာပါသေးဆိုမေတ္တာဓာတ်တွေကိုအမြဲတမ်းသူတို့ရဲ့တဏ္ဍာမှာမကိမ်းဘူးလားအဲ့ဒီပို့တာတဲ့မြတ်တာကိုနေ့စဉ်နေ့စဉ်မရဘူးလား။ဒါကြောင့်နေ့စဉ်ကုသိုလ်ပွားစေတာနေ့စဉ်သီလတရားတွေပြည့်စေတာဘယ်အလိုလဲမေးရင်နန်းလိုတရားလို။ဒါဒီမဲလားဆိုတော့မဟုတ်သေးဘူးလေ။မိမိတို့တပည့်အဲ့ဒီကုသိုလ်တရားတွေအပေါ်မှာထပ်လောင်းပြီးတော့ကိုရထားတဲ့ဓမ္မတရားတွေ
ကိုသိထားတဲ့ဓမ္မတရားတွေအဲ့ဒီတရားတွေကိုတီအောင်တီအောင်လည်းပဲအထောက်ခံကောင်းအောင်ပြတာကလမ်းလူတရားလူတွေတည်းကိုသိထားတဲ့တရားဓမ္မတွေပို့ပို့ပြီးတော့တီအောင်ပို့ပို့ပြီးအားကောင်းအောင်လည်းဘာအလူကအထောက်ခံကောင်းဒါမြင့်လမ်းလူတရားလူတွေအခုအကျိုးဘယ်နှမျိုးရသွားသုံးမျိုးရသွားတယ်ရှေ့ရှေ့တုန်းကတစ်မျိုးရင်တစ်ကြိုးတစ်မျိုးရင်တစ်ကြိုးနဲ့အခုတော့ဟိတစ်ကြိုးတည်းကိုတစ်မျိုးတည်းသောအကျိုးကိုသုံးခုကနေအကြောင်းခံလိုက်ပြီအဲ့ဒီအကြောင်းခံလိုက်တဲ့နေရာမှာအကျိုးတစ်မျိုးတည်းမရဘူးလားရလားလမ်းလူတရားလူဆိုတဲ့အကြောင်းကိုခံလိုက်ရင်အကျိုးကသုံးမျိုးရသွားမယ်အဲ့ဒီသုံးမျိုးကဘာလဲမေးရင်မိမိတို့ရဲ့စံတန်မှာအဲ့ဒီလမ်းလူတရားတွေနည်းနည်းညာကုသိုလ်တို့မယ်သီလတရားတွေပြည့်မယ်ဓမ္မတရားတွေတည်မယ်ဒါရင်ပဲလားဆိုတော့မဟုတ်ဘူးတဲ့ဒီရင်မရသုတ်တိကိုတန်းရောက်တဲ့အလူမျိုးကိုလည်းပဲအထောက်ပံ့ကောင်းအာရှိမှုကိုပန့်ပိုးပေးတာဘယ်လိုလဲမေးတော့လမ်းလူဓာတ်လူလို့ဟောပြန်တယ်။ဘာလူရဲ့။ဒါမြင့်လမ်းလူဓာတ်လူဒီအကျိုးဘယ်နှမျိုး၄မျိုး။၄မျိုး။ဒီလိုဆိုရင်မိမိတို့ကကိုလူလိုက်တဲ့အလူပေါ်မှာတစ်မျိုးလေးလူလိုက်ချင်တယ်အကျိုး၄မျိုးရတယ်။တစ်မျိုးလေးလူလိုက်ပြီးတော့အကျိုး၁မျိုးရတယ်ဘယ်ဟာကိုလိုချင်တော့နည်းနည်းလူကြီးညံ့ညံ့လူကြီးများတယ်။ညောင်သေးတော့လို့ရင်ညောင်ပင်သေးတော့ရတယ်ဆိုတဲ့အလှမျိုးဟာလှူတတ်မှရမှာ။အဲ့ဒီမှာထပ်ပြီးတော့မှအခုချိန်ကမှကိုကရှိတာကအကျိုးတစ်ခုအတွက်ကိုပဲရှိလူပဲပစ္စည်းတွေက။ဒီချိန်ကမှကိုကတစ်မျိုးရင်တစ်ကြိုးတစ်မျိုးရင်တစ်ကြိုးတစ်မျိုးရင်တစ်ကြိုးနဲ့ရုပ်ကလည်းမနှချင်းမနာမေးရင်နှချင်းတယ်။အတန်လည်းကောင်းချင်းတယ်။အနတ်ကလည်းမွှေးချင်းတယ်။အရသာလည်းကောင်းကောင်းစားချင်းတယ်။အတွေ့အထိကလည်းပဲညဉ့်ညံတာပဲဝှစ်ချင်တယ်အဲ့လိုမျိုးတွေမရှိဘူးလားရှိတယ်အဲ့လိုမျိုးတွေရှိပင်နဲ့ကိုကမှအဲ့ဓာရီပေါ်မှာကောင်းစွာမသိရင်လည်းပဲမလူချက်ပြန်ဘူးဘုံတဘုတ်ကမကြည့်ကြုံလာမေးရင်ညလုံးကမလှကြင်လာမေးရင်လှကြင်တာပဲဘုံကလို့လည်းကြည့်ကြတယ်ညလုံးလည်းလှကြင်တယ်နောက်တစ်ခါနိနိညာကုသိုလ်လည်းတူခြင်းတယ်သီလတရားလည်းပြည့်ခြင်းတယ်ဓမ္မတရားလည်းကိန့်ခြင်းတယ်သိရင်လည်းတော့သတိရောက်ခြင်းတယ်ဒါလူတိုင်းလူတိုင်းအလိုရှိပါတယ်အလိုရှိပင်နဲ့ကိုယ်မှာကလူကြာကတစ်ခုပဲရှိတယ်ဆိုရင်ဘာကိုယူမလဲဘယ်ဟာလူနဲ့ပြောအခုလမ်းခင်းတော့မှတော်ပဲအဲ့တော့လမ်းလူကြာအလူရဲ့အလူကိုအခုချိန်ကမှလေးမျိုးရတယ်လို့မဟုတ်လားဟောလားအဲ့ဒီအကျိုးတွေအားလုံးကိုလည်းပဲမိသူမဆိုမလို့ခြင်းဘူးလားလို့ခြင်းနေအဲ့လိုလို့ခြင်းနဲ့အတွက်ကြောင့်မလို့နတ်သားလေးကလည်းအတွေးပေါက်တဲ့အခါမှာမေးလျှောက်လိုက်ပါလေအဘယ်ပစ္စယသေနပေလူကလူရာလုံးစုံကြည့်သည်နီအဘယ်ပစ္စယသေနပေလူကလူရာလုံးစုံကြည့်သည်နီဘုန်းတော်ကြည့်တော်မူသောမြတ်စွာဘုရားလောကမှာရောက်ရဌာနရောက်ရဘုံဘဝတိမှာရုပ်လေးလှကျင်ပါတယ်ဖေဟာအတန်လေးပဲကောင်းကျင်ပါတယ်ဖေဟာအနံ့လေးပူးပွေးလေးနဲ့နေကျင်ပါတယ်ဖေဟာအရသာလေးလည်းထူးထူးကဲကဲစားကျင်ပါတယ်ဖေဟာအတွေ့အထိလည်းနုနုညံ့တနေမှုမွေးနဲ့ကိုတွေ့ကြည့်ပြီးတော့နေကျင်ပါတယ်ဖေဟာဉာဏ်မျက်လုံးကံမျက်လုံးတွေကိုလည်းလှပတောက်ပြောင်ပြီးတော့တမင်မျက်လုံးတို့ဝန်းဆက်ပြီးလှကျင်ပါတယ်ဖေဟာဘုံတကုအာနုဘော်တွေလည်းကြီးကျင်လာပါတယ်ဖေဟာနေနေညကိုတို့လည်းတူကျင်ပါတယ်သီလတရားလည်းပြည်တာကိုကြိုက်ပါတယ်ဓမ္မတရားကိန်းနာကိုလည်းအလိုရှိပါတယ်သီရင်တော့တကယ်ရောက်တဲ့လူကိုလည်းလူချင်းပါတယ်ခင်ဗျအဲ့ဒါတွေအားလုံးကိုမလွတ်တမ်းပြည့်စုံအောင်လူရှိတဲ့အတွက်အဲ့ဒီအလုံးစုံသောအကျိုးတွေပြည့်ွားတဲ့အလှူရှိရင်လည်းညွန်ပါဗျာအမေမကောင်းလားယနေ့ကိုမှကလူပြားတစ်ခုပဲရှိဒီအကျိုးတွေကိုလည်းအကုန်လုံးကလူချင်းတယ်ဒါကြောင့်မို့နတ်သားလေးကအားလုံးအတွက်ကိုမေးသွားတဲ့အတွက်ကျေးဇူးတင်ရမကောင်းလားခင်ဗျားကလည်းအဖြေပေးလိုက်ပါတယ်နေထိုင်စရာပါနေထိုင်စရာပါအဝါဒအဝါဒလူကလုံးစုံပြည့်တည်းတည်နေထိုင်စရာပါနေထိုင်စရာပါအဝါဒအဝါဒလူကလုံးစုံပြည့်တည်းတည်ဒီအကျိုးတရားတွေအလုံးစုံကိုချုပ်ရင်းပြမရှိပြည့်ပြည့်ဝဝနဲ့လူချင်းရင်အစာဦးအလှူကိုလှူတာပါလူရဲ့တော့ပါလူတနည်းဒေါက်တာဒေါက်ကင်းဆွေမြင့်မွန်စေကမိသားစုတို့ကမိမိတို့ဟောဒီဓမ္မယုံကြည်မှလိုအပ်နေတဲ့ကွက်လက်သတိမန္တကအလှူကိုထူလိုက်တဲ့အတွက်ဟောဒီအစာဦးတည်းမှလုံလုံကျုံကျုံနဲ့ပန့်ပိုးပြီးသားဖြစ်မသွားဘူးလားပါအစာဦးကိုလှူရတော့မမြင်ဘူးလားမမြင်ပါဘူး
ယောဂီဆောင်တွေလူကြတဲ့ပုဂ္ဂိုလ်တွေဓမ္မယုံမှာထည့်ဝင်ပြီးလူကြတဲ့ပုဂ္ဂိုလ်တွေအဆောင်ကြီးမှလူကြတဲ့ပုဂ္ဂိုလ်တွေအသာဝူတွေမှာပံ့ပိုးလူကြတဲ့ပုဂ္ဂိုလ်တွေအဲ့ဒီအလူတွေမှန်သမျှဒီဟောဒီအကျိုးပေးအလုံးကိုအစုံရတဲ့အလူလို့မှတ်ထားပါဘယ်လိုဆိုတော့အကျိုးပေးစုံစုံလူချင်းရဲ့ပါလူကဩငါတို့ယနေ့လူတဲ့အလူတွေကြီးကျယ်ခမ်းနားတဲ့အကျိုးပေးတွေနဲ့ပြည့်စုံပါလားဆိုတာကိုသိခွင့်မရပါဘူးလားအဲ့လိုသိခွင့်ရတာတဲ့အတွက်ကြောင့်ရှေ့ပိုင်းကနေဝမ်းမြောက်ဝမ်းသာဖြည့်ပြီးတော့ဩငါတို့ယနေ့တွေ့ရတဲ့လူတွေတည်တံ့မှုရှိပါလားအကျိုးပေးတန်လိုက်တာအခုလိုတကားလေးတွေကိုကိုကထူလိုက်တယ်ဆိုတော့အာလုံးသောအယံအတာအကာအွယ်တွေကိုမပေးဘူးလားပေးလားအယံအတာအကာအွယ်တွေကိုလုံကြုံအောင်ဆောက်ရှောက်ပေးတဲ့ဟောဒီတကားအပိတ်ခွင့်လေးတွေကိုလူတန်းချင်းအားဖြင့်ရသီဝတ္ထဏ်တွေကိုလည်းကာကွယ်ပေးတဲ့ယန္တမျိုးငါးပါးရဲ့ဌာနလေးပဲလုံမြောက်အောင်ကာကွယ်ပေးတယ်ဟောအကာအွယ်အယံတန်းနေနဲ့ဟောဒီတကားလေးရှိရင်မလုံကြုံလားလုံကြုံလားအေးကိုကိုကိုလည်းလုံကြုံအောင်ဆောက်ရှောက်ဖို့အရေးကြီးတယ်ဘလို့ရဲ့တော့အခုလုံကြုံတဲ့အခန်းအတွက်ကိုအဆောက်အဦအတွက်ကိုကိုကလုံကြုံအောင်တကားလေးထူလိုက်တော့အကျိုးပေးဆုံးတဲ့အလှူကိုလည်းရသွားပြီမုံမြတ်အကျိုးပေးတဲ့အလှူကိုလည်းသိသွားပြီအဲ့ဒီအချိန်ကမှကိုလက်ရဲ့အလှူတွေဘာလုပ်တာလဲမေးရင်ကိုကိုကိုဆောက်ရှောက်တာဗာတယ်လေလုံကြုံအောင်ဆောက်ရှောက်တယ်လို့မှတ်ထားနော်တကားကိုကိုကလူလက်ချင်းအဖြစ်အဲ့ဒီတကားလေးဖိတ်ထားရင်အပြင်ရန်သူအပြင်ရန်သူတွေလည်းမဝင်နိုင်ဘူးအပြင်ရဲ့ရာသီဥတုဓာတ်တွေကိုလည်းကာကွယ်ပေးနိုင်တဲ့အတွက်အကာအယံအဟံတာအနေနဲ့အတာအစီတွေကိုဖြတ်ကျော်နိုင်အောင်လို့ဒါသည်စိတ်ချရတဲ့တကားတစ်ခုအဲ့ဒီတကားမျိုးကိုယနေ့မိမိတို့ကလည်းပဲကိုယ်မနောပေါက်မှာအာဟုတုတရားတွေကိုမဝင်အောင်စောင့်ရှောက်နိုင်ဖို့အတွက်မလိုဘူးလားလိုလားအဲ့ဒါလို့ဆောက်ရှောက်ဖို့အတွက်ဘာကြောင့်လိုတယ်ဆိုတာလေးကိုဒီတရားတော်ကိုဘုရားရှင်ကိုယ်တော်မြတ်ကြီးသာဝတိပြည်မွန်ဇေတဝန်ရွှေကျောင်းတော်မှာသတင်းသုံးတဲ့အချိန်ပတိနဒီကောသလမင်းကြီးမိဆောင်ကိုဟောခဲ့တဲ့တရားကိုမှတ်ထားပါဘုရားရှင်ကိုယ်တော်မြတ်ကြီးကိုကောသလမင်းကြီးသိကြည်ညိုတယ်ဒီညလုံးအကြီးလို့လည်းပဲကျောင်းကိုတနေ့၃ခေါက်၃ခေါက်လည်းမကရောက်အောင်သွားတယ်။ဘုရားကလည်းဖူးတွေ့တယ်။ဘုရားနဲ့ယဉ်ညီအောင်ဆိုပြီးတော့လည်းပဲတာကိဝင်မင်းမျိုးတည်းကအမျိုးသမီးကိုရောက်အောင်လည်းပဲစူးစမ်းပြီးတော့ယူခဲ့တယ်။အဲ့ဒီနောက်ချီကိုသူကသာသနာတော်မှာဘုရားပေါ်မှာတိတ်ကြည်ညိုတယ်။ဘုရားကလည်းပဲသူသိချင်တဲ့အရာတွေမင်းခွန်းတွေထုတ်ထုတ်ပြီးမေးခဲ့လို့လည်းကောသလတန်ရုပ်ဆိုပြီးတော့လည်းကျန်းတဆောင်တစ်ဖက်မဖြစ်ခဲ့ဘူးလား။အဲ့ဒီနောက်ကြည့်သူ့ကိုအကြောင်းပြုပြီးဟောခဲ့ပင်မဲ့အဲ့ဒီကောသလမင်းကြီးတရားသူမရရှာပါဘူးရခဲ့ရလားကောင်းမှုကုသိုလ်တွေကိုများစွာပြုခဲ့တဲ့အလှူဒန်းတွေကိုကြီးကျယ်ခမ်းနားစွာလုပ်ခဲ့ပါတယ်သူဒီတဲ့တရားတွေကိုလည်းပဲနှလုံးသွင်းပါတယ်ဒါပေမဲ့တရားမရခဲ့ဘူးဘာကြောင့်မရလဲမေးရင်သူပြုခဲ့တဲ့မြတ်ကောင်းမှုကုသိုလ်အတော်များများသည့်အတိတ်ရှေ့ကခြေကြခဲ့တဲ့ဘဝတစ်လျှောက်မှာလည်းပဲပြုသည်များကုသိုလ်တွေကိုအခုလိုတူကြတန်းကြတယ်ဆိုရင်ဒါနကုသိုလ်မရဘူးလားယနေ့ကောင်းမှုရှင်တွေလည်းကြည်တူကြတဲ့လူရှင်တွေလည်းကြည်ကြပါကိုကဟောလောက်မြင်များစွာသောအဖို့အခတွေကိုအကုန်ကြခံပြီးတူတန်းတယ်ဆိုတာဒီဥစ္စာပစ္စည်းကိုကိုကလွယ်လွယ်နဲ့ရခဲ့တာမဟုတ်ပါဘူးကိုယ့်ရဲ့လုံလဝတ္တိယချွေးနဲ့သွေးနဲ့ရှင်ပြီးတော့မှပင်ပင်မှန်မှန်ရှာဖွေစုဆောင်ရတဲ့ဥစ္စာပစ္စည်းရှာတော့ကလူချင်းတက်မဲ့တဲ့လောဘတွေနဲ့ရှာခဲ့ပါတယ်စုဆောင်ခဲ့ပါတယ်အခုအချိန်ကမှအဲ့လောက်ညံ့ညောင်တဲ့ဥစ္စာပစ္စည်းကိုရရရရလူပြီးဆိုရင်လူချင်းတက်မဲ့တဲ့လောဘကိုပယ်ရှားနိုင်တဲ့တတ္တိမရှိရင်ရမလားမရပါဘူးကဲပယ်ရှားနိုင်တဲ့တတ္တိကိုယ့်ရဲ့တန်တန်မှာလူချင်းနဲ့အလောဘပြေရဏလေးကိုနေရာပေးတဲ့အတွက်လောဘကိုပယ်ရှင်းပြီးတော့မှအနံယူလို့လှူလိုက်တဲ့အတွက်အလောဘကိုယ့်တန်တန်မကိန်းသွားဘူးလားမရပါဘူးဩကုသိုလ်တကားလေးကိုယ့်ရဲ့စိတ်မှာပိတ်ခွင့်ရသွားပြီဒီချိန်ကမှအကုသိုလ်ပြည်နေတာဝင်သလားဩကုသိုလ်တရားလေးနဲ့ဆော့ဆော့လိုက်တာအဲ့ဒီကုသိုလ်တရားကိုတော့လှူဒန်းလိုက်ပါရင်ကောသလမင်းကြီးလည်းလှူတာပဲဒါပေမဲ့အဲ့ဒီလိုလှူပြီးတဲ့အခါမှာသူဒီကာယကံဝစီကံတွေကိုဆော့ဆော့တယ်သီလတရားတွေကိုခံယူဆောက်တည်တဲ့မေတ္တာတည်းကိုအောင်လုပ်ခဲ့ကြကြမလို့ဟောအာဒေါသမေတ္တာပေါ်မပါဘူးလားမေးရင်ယနေ့လည်းအလိုရှင်တွေ၈ပါးသီလခံယူဆောက်တည်ပြီးတော့
လူတန်းကြတဲ့အလူတွေပေါ်မှာလည်းပဲတဏိတာဟာရတွေလူတန်းနဲ့တန်ဃာတော်ရှင်တွေနဲ့တကွတရားဝင်ကြတော့ကြတဲ့ယောဂတော်ရှင်တွေကျင့်ကြံမှာကျင့်ကြံသလားအရင်ပြောပြီးတရားဓမ္မတွေကိုကောင်းစွာနာကြားနိုင်အောင်ဟောပြောနိုင်အောင်ကျင့်ကြံနိုင်အောင်အားထုတ်နိုင်အောင်အရင်နေပြည့်ဖြိုးဖို့အတွက်အထောက်ခံကောင်းနေနဲ့မေတ္တာတက်တွေကိန်းပြီးတော့ကောင်းလို့လားရောက်ရှိလာတဲ့အခါမှာလည်းပဲအဆောင်ကြီးကိုကြည့်ပြီးတော့မှဩဘာရည်နဲ့သူကမလဲအဲ့လိုလူကမလဲဆိုတော့လူအပ်တဲ့ကွက်လက်လေးကိုတွေ့တဲ့အခါမှာအဲ့ဒါလေးကိုလည်းပဲကိုကလူမဲဆိုတော့ဒီနေရာမှာကြီးတရင်သုံးကြတဲ့ယဟန်တန်ဃာတော်ရှင်မြတ်ကြီးတရားထုတ်ကြတဲ့ယောဂီတော်ရှင်ကြီးအကာယံသာမရှိခဲ့ဘူးဆိုရင်ဓာတိဥပ္ပဒ္ဒံကြီးရဲ့နိစ္စမှုကိုလည်းပဲမကြမ်းမမှဖြစ်အောင်ခံနိုင်ရတော့မယ်ကိုယ့်ရဲ့ဥစ္စာပစ္စည်းတွေကိုလည်းပဲအန္တရာယ်တွေကနေပြီးတော့စောင့်ရှောက်ဖို့မလွယ်ပါလားအဲ့တော့ဒါလေးကိုတော့လွတ်နေတယ်ငါတို့ရအောင်ဖြည့်ဆည်းမယ်ဆိုတဲ့မေတ္တာဓာတ်နဲ့ကမလူခဲ့ဘူးလားအလိုဆိုရင်သူတို့ရဲ့စိတ်ထဲမှာအလူရှင်ရဲ့မေတ္တာဓာတ်ကအလောကပေါ်မှာအဒေါသမထမ်းရလိုက်ဘူးလားကုသိုလ်တရားကိုပြုခဲ့တဲ့ကုသလမင်းသောတလမင်းကြီးလည်းဒီတိုင်းပါပဲအလောကမေတ္တာနဲ့အလောကစေတနာနဲ့လူတွေအဒေါသမေတ္တာတွေထမ်းရထားပါတယ်အဲ့လိုထမ်းရထားပြီးတော့မှဘုံဘဝကောင်းစားရေးလို့အာရုံလေးပြုပြီးတော့လူတမ်းမယ်ဆိုရင်ခန္ဓာအကျိုးပေးတွေကိုတာယာတက်မဲ့ပြီးတော့လူတမ်းမယ်ဆိုရင်အဲ့ဒီအလူဒီအလူတော့မြောက်သွားပါတယ်သို့တော်လည်းဘသူအုတ်ချုပ်သွားလဲပြီးတော့အဝိဇ္ဇာဘသူအုတ်ချုပ်သွားလဲအဝိဇ္ဇာအုတ်ချုပ်သွားရင်ဒီပုဂ္ဂိုလ်ဉာဏ်မပါတော့ဘူးဘာမပါတော့ဘူးဒါမြင်သူဒီခုတို့တော့မပြေဘူးလားကံရဲ့အကျိုးပေးကိုလည်းပဲသူမမြင်ဘူးလားမြင်ပါလေဘာမြင်လဲပြီးတော့ဟောဒီခုတို့တွေကိုပြုရင်လူချမ်းသာနတ်ချမ်းသာရုပ်ဆင်းလာတဲ့အတန်ကောင်းတယ်အနံ့ကောင်းတယ်အရသာတွေကောင်းကောင်းစားမယ်တွေ့ထိကောင်းကောင်းတွေရမယ်မျက်လုံးတွေလည်းပဲလှပတယ်နိနိညာကုသိုလ်တွေတို့မယ်တင်ရင်လှပပြီးရောက်မယ်အစရှိတဲ့ပြင်ကုသိုလ်ရဲ့အကျိုးတရားတွေကိုစွန့်အောင်သိလိုက်တဲ့အတွက်ဒီကုသိုလ်အကျိုးတွေကိုလိုချင်ပါတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်တွေအဲ့ဒီအကျိုးပေးတွေစုံတော်လည်းပဲပစ္စပန်နှစ်ခွက်တည်းပြီးတော့ဗာပြန်ရခန္ဓာခန္ဓာဗာတစ္ဆာအခန္ဓာဒုက္ခတစ္ဆာကြီးရပါလားလို့မသိတာကဒါကြောင့်မလို့အဲ့ဒီတရားစရာကောင်းလာတဲ့အာယုန်ဒီပေါ်မှာအကြောင်းလေးပြလိုက်တော့ဒီအကျိုးတရားတွေပေါ်မှာမမောမမောသွားတာကဘူးပါလေတဏှာဘယ်လိုဆိုရင်အဝိဇ္ဇာအုပ်ချုပ်ပြီးတဏှာနဲ့တူနေရင်ဒီပုဂ္ဂိုလ်မှာကုလိုက်တဲ့ပြုလိုက်တဲ့ကုသိုလ်ပေါ်မှာအကျိုးပေးကိုတော့မြင်လိုက်ပါတယ်ဘာမရှင်ဘူးဉာဏ်မရှင်ဘူးဉာဏ်မရှင်တဲ့အတွက်အာလောဘဟိတ်တော့မပါဘူးလားအာဒေါသဟိတ်တော့မပါဘူးလားဘာမပါဘူးတဲ့မိရင်အမောဟဉာဏ်ရှင်နဲ့အတိမပါတဲ့အတွက်ကြောင့်မလို့ဆိုကုသိုလ်ပြုစဉ်ကံကြုံမြင်သည့်ဉာဏ်မရှိဒွိဋ္ဌိကုသိုလ်ခေါ်ကံကုသိုလ်ပြုစဉ်ကံကြုံမြင်သည့်ဉာဏ်ညာမရှိဒွိဋ္ဌိကုသိုလ်ခေါ်မိမိတို့ကုသိုလ်ပြုနေတဲ့အခိုက်အတန့်လေးမှာလူတွေလူတွေဆိုတဲ့အလောဘဟိတ်ကတော့ရှင်သွားပြီမေတ္တာထားတဲ့အတွက်အရောဒဟိတ်လည်းပဲရှင်သွားပြီသို့တော်လည်းပဲဒီအကျိုးပေးတွေကိုလူချင်းသားရတတ်မဲ့ပြီးသူမယ်ဆိုရင်တော့ညံပါလားညံမပါတဲ့အတွက်ကြောင့်မလို့ဟိတ်နှစ်ပါးပြည့်စုံပြီးလူတွေအလိုမို့လို့ဒွိဟိတ်ကုသိုလ်ပါကုသိုလ်လေကောသလမင်းကြီးအဲ့လိုကြီးပြုခဲ့တဲ့အတွက်ကြောင့်မလို့သူ့ရဲ့တန်တမှဉာဏ်မပါခဲ့ဘူး။ဉာဏ်မပါခဲ့တော့ဖယားနဲ့တွေ့ပါတယ်။ဖယားဟောတဲ့တရားတွေကောင်းစွာနားရပါတယ်။သူလည်းပဲမိဘမောင်မြတ်စွာဘုရားမိခဲ့လို့ကောသလတန်ရုပ်ဆိုပြီးဟောလိုက်တာတခန္တနာ။ဒါကြောင့်သူမရလည်းမိတော့ဉာဏ်မပါလို့။ဘာမပါလို့။သို့တော်လည်းအဲ့ဒီဘဝမှာသူဒီမျိုးစီကောင်းရမသွားဘူးလား။မျိုးစီကောင်းကောင်းရသွားပြီ။ယနေ့အလူရှင်တွေကတရားတွေကိုနားတယ်တရားတွေကိုနှုတ်ပြန်တယ်သူတော်စင်များတွေလည်းတရားတွေနာတရားတွေနှုတ်ပြနေတဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့ဟောဒီအလူဒါနကောင်းမှုကုသိုလ်မှာအလောဘဟိတ်ကလည်းရှိနေပါသေး။မေတ္တာဓာတ်ဒီအပြည့်နဲ့လည်းအရောဂဟိတ်ကလည်းပဲရှင်ထားပါပြီ။အဲ့နှစ်ပါးတော့မပြည့်စုံနေဘူးလား။ကဲအဲ့လိုပြည့်စုံတဲ့အတွက်ကြောင့်မလို့ယနေ့ကြည့်လိုက်ပါတဲ့အကျိုးပေးကရုပ်လှတဲ့ပုဂ္ဂိုလ်လည်းပဲပြည့်စုံကြွားချမ်းသာတဲ့ကွာဘာရထား။ဘာတစ္စာအတန်လေးတွေနဝင်ချုံအောင်ကောင်းလို့တဲ့ပုဂ္ဂိုလ်လည်းပဲဘာရထား။ဘုနာတိဒုက္ခခံရမခံရ။ဘုအတန်လေးတွေကောင်းတဲ့လောက်ကိုကဲအနံ့လေးတွေကလည်းဟောတကယ်ကိုပဲကြံ့ညိုတန်လေးတင်းနေလောက်အောင်ကိုဆန္ဒကုဏ္ဏလေးတင်းနေလောက်အောင်ခန္ဓာကိုယ်ကမွေးချိန်နေပါလေ။အဲ့ဒီမွေးချိန်တဲ့ခန္ဓာလည်းပဲမအိုရမှာလား။မနာရမှာလား။မသိရမှာလား
ုနာတိရတဲ့ခန္ဓာမို့ဗာတိစာဟိုအနံ့ကောင်းတာလည်းတာယာစရာမရှိပါဘူးမှန်ကောင်းမှန်ရဲ့လားဘုံတဘိုးတွေဘလောက်ပဲကြည့်ကြည့်ဗာပြန်ရမှာလေအဲ့ဒီခန္ဓာရရင်မအိုးအောင်ဟောတားလို့ရလားမနာမတိအောင်တားလို့ရလားအဲ့ဒီလိုဆိုရင်သိရမယ့်ခန္ဓာမို့လို့ဗာတိစာဘုံတဘိုးကြည့်လည်းပဲတာယာစရာမရှိပါလားအဲ့လိုဉာဏ်မြင်လေးကိမ့်မယ်ဆိုရင်အကျိုးပေးတဲ့အလုံးကိုရအောင်တော့ဘယ်လိုလုပ်ပါဆိုတာကိုတော့ဆင်ញေတတ်တဲ့ဉာဏ်ရှိတဲ့အတွက်တန်တရာထဲမှာနိဗ္ဗာန်မရမချင်းမှာတော့လူရအောင်မှာပဲနော်။ကဲသို့တော်လည်းပဲအဲ့ဒီအတူတွေပေါ်မှာတာယာမှလားဉာဏ်ရှင်ရမှာ။ဘယ်အကျိုးပေးပဲဖြစ်ဖြစ်ခန္ဓာမို့လို့ဒုက္ခသစ္စာ။အဲ့ဒီသစ္စာဆင်ញေခြင်းမှန်တရားကိုသိတဲ့ဉာဏ်လေးရှင်းလိုက်မယ်ဆိုရင်ဒီဘက်ကကိလေသာလာအောင်မလား။အော်ကိုကိုကိုပြန်ပြီးကိုစိတ်လေးမှာအလောဘလေးနဲ့ဆောင်းဆောင်လိုက်တယ်အရောဒလေးနဲ့ဆောင်းဆောင်လိုက်တယ်ဒီအချိန်ကမှဉာဏ်ရှင်လိုက်ရင်အမောအဆိုတဲ့ဉာဏ်ကကိုယ့်ရဲ့စိတ်မှာနေရာယူသွားရင်တေချာမလုံးချုံသွားဘူးလားအလောဘကလောဘကိုအနိုင်ယူမယ်အရောဒကဒေါသကိုအနိုင်ယူမယ်အမောဟကမောဟကိုအနိုင်ယူရင်ကိုယ့်စိတ်လေးပိတ်လိုက်တဲ့တကားလေးဟာလုံးချုံသွားတာပေါ့အခုတို့ဝင်နိုင်မလားအခုလည်းပဲကိုကဟောဒီစီမံတကားကြီးကိုလှူလိုက်တဲ့အတွက်ကြောင့်မလို့ရာသီဥအေးတန်အပူတန်တွေကိုလည်းကာကွယ်နိုင်တဲ့သဘောရှိမရှိအဲ့လိုကာကွယ်နိုင်တဲ့အပြင်ကိုရံမျိုးငါးပါးလက်ကလည်းလောက်အောင်ကမကာကွယ်ဘူးလားဒီလိုကာကွယ်တဲ့အတွက်ကြောင့်မလို့အကာကွယ်အဟံတားလေးကိုကိုကပြင်ပမှာအလုံးအတွက်ကိုရအောင်စူးစမ်းတယ်လို့ကိုကိုကိုလည်းပြန်ကြည့်လိုက်တော့ဟောလောဘကိုအလောဘနဲ့ဆောင်းလျှောက်လိုက်ပြီးဒေါသကိုအဒေါသနဲ့ဆောင်းလျှောက်လိုက်ပြီးမောဟကိုအမောဟနဲ့ဆောင်းလျှောက်လိုက်တယ်ဆိုတော့လုံးလုံးနဲ့တကားလေးဟာကိုယ်စိတ်မှာလာပြီးတော့ပိတ်လိုက်တဲ့အတွက်ကြောင့်မလို့လောဘအကုသို့ဝင်သေးလားဒေါသအကုသို့ဝင်သေးလားမောဟအကုသို့ဝင်သေးလားအဲမဝင်တဲ့မိမိရဲ့တန်တန်မှာတိစေကုသို့ဖြစ်သွားပြီဘာကုသို့လဲကုသို့ပြုစဉ်ကံကြုံမြင်သည်ဉာဏ်ရှင်ပြီတိဟိကုသိုလ်ခေါ်ကုသိုလ်ပြုစဉ်ကံကြိုးမြင်သည်ဉာဏ်ရှင်ပြီတိဟိကုသိုလ်ခေါ်တိဟိကုသိုလ်ဆိုတာကဟိတ်၃ပါးပြည့်အောင်လုပ်ရမယ်ဒါနဲ့အလူရှင်တွေကဘုံဘဝကောင်းစားရေးကိုအာရုံပြုပြီးလူတတ်နာမဟုတ်ဘူးတရားရင်နာတရားတွေကိုလုံးပြင်းတော့ဒီခန္ဓာတန်ត្រာကြီးရဲ့ရှိကြခဲ့တဲ့ဒုက္ခလက်ရှိပြစ္ဆုတ်ပံမှာအနိစ္စခံရတဲ့ဒုက္ခကြောက်တယ်ယွံတယ်မုန်းတယ်ဆိုတဲ့အသိဉာဏ်ဓာတ်တွေကိုရှင်းပြလူတန်းတာမဟုတ်လို့ဖိတ်၃ပါးပြည့်မပြည့်ဖိတ်၃ပါးပြည့်ရင်ကိုယ့်ကိုစောက်ရောက်တဲ့နေရာမှာအကောင်းဆုံးမုံဆုံးစောက်တယ်လို့မှတ်ထားနော်ဓာတ်လေးကိုပို့ပြီးပေါ်လျောင်ပြောရင်တနေ့မှာကောသလမင်းကြီးကတရားဓမ္မကိုအားထုတ်နေတာအဲ့လိုတရားဓမ္မအားထုတ်နေရင်လည်းသူ့အတွေ့အကြံဘာပေါ်လာလဲမေးတော့အော်ဟောဒီကိုကိုကိုဘသူတွေကများစောင့်ရှောက်နေတယ်ဘယ်စောင့်ရှောက်ဒီအကောင်းဆုံးလဲလို့အတွေ့အကြုံပေါ်လာတယ်အဲ့လိုအတွေ့အကြုံပေါ်လာတဲ့အခါကျတော့မိမိတို့ရဲ့တန်တန်မှာကာယကံကောမရှိဘူးလားရှိပါဘူးဝါစီကံလည်းရှိပါဘူးမနောကံလည်းရှိပါဘူးကံဘဏပါရှိပါဘူးကံသုံးပါအဲ့ဒီကံသုံးပါကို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 ဘသူတွေကများစောင့်ရှောက်နေတယ်ဆိုတဲ့အတွေ့အကြုံသူပေါ်လာတယ်အဲ့လိုပေါ်လာတဲ့အခါကျတော့ဟောဒီကာယကံဤနေ့စဉ်လောဘဒေါသမောဟတောကပရိဒီဝါတွေနဲ့ရုန်းကန်လှုပ်ရှားနေရတဲ့အတွက်ကြောင့်မို့ကာယကံတွေမကောင်းပါလားနေ့စဉ်ကြောဆုံနေတဲ့ဝစီကံတွေကလည်းလောဘဒေါသမောဟတောကပရိဒီဝါတွေကြားထဲမှာမာမနာတွေရဲ့အုတ်ထုတ်မှုအောက်မှာပြောခိုင်းဆိုခိုင်းတဲ့အတိုင်းလိုက်ပြောနေရတဲ့အတွက်ဝစီကံကကောင်းကြလားဒီချိန်ကမှကိုယ့်ရဲ့ဟောဒီစိတ်မနှောပေါက်တကားလေးရှိလိုက်စမ်းမှအာကုသို့တွေတန်းစီပြီးပိတ်ထားတယ်ကိုယ်တော်ဝင်ပြမရဘူး။ဒါကြောင့်ကာယကံလည်းမကောင်းဘူး။ဝစီကံလည်းမကောင်းဘူး။မနောကံကကောင်းသလား။ကံသုံးပါတော့မကောင်းဘူးတဲ့။အဲ့ဒီလိုမကောင်းဘူးဆိုရင်ကြည်လိုက်။ကာမဘဝပစ္စယ။ဇာတိပေါ်တော့မှာ။ဒီဇာတိကကောင်းကံလားမကောင်းကံရဲ့အကျိုးလား။မကောင်းကံရဲ့အကျိုးဆိုရင်သူပြုတဲ့ကာယကံကလည်းမကောင်းဘူး။ဝစီကံကလည်းမကောင်းဘူး။မနောကံကလည်းပဲကိလေသာတရားတွေတောင်းပြန်ပြီးတော့အကုသိုလ်တွေထုံမွှန်းထားတဲ့အတွက်ကံသုံးမှုမောင်ကြပြီဆိုတော့အပယ်ဇာတိမပေါ်လာပေါ့မလားအဲ့ဒီအပယ်ဇာတိပေါ်ရဇာတိကိုယ့်ကိုယ်ကိုစောင့်ရှောက်လို့လားမစောင့်ရှောက်လို့လားမစောင့်ရှောက်လို့ဖြစ်သွားတာကာယကံဝတိကံမကောင်းတာတွေနဲ့ကိုယ့်ရဲ့တဏ္ဍာမှာအမြဲတမ်းနေစဉ်အခြေအနေကိုကုံသွားရင်ကိုယ့်တဏ္ဍာမှာအဲ့ဒီတရားတွေကိုပိစက်ပြီးတော့ကိုယ့်ကိုယ်ကိုမစောင့်ရှောက်ရင်အဲ့ဒီကိုယ့်ကိုနေစဉ်အပယ်လေးပါကိုတွန်းနေတာကဲတန်ဒီအာယုံလေးပြလိုက်တဲ့ဘယ်အာယုံကိုပဲမြင်ကြကြနန်းနန်းဆဆတွေ့
အဲ့ဒီအာယုံလေးတွေကိုမြင်ခဲ့ဘူးကြားခဲ့ဘူးတာတွေကိုပြန်တွေးတွေးလောဘလေးတွေကလည်းနေရာယူတယ်ဒေါသတွေကလည်းနေရာယူတယ်တောကပိဋိဝါတွေကလည်းအပြည့်မမှန်တာတွေကလည်းပဲတလူလူနဲ့ဆိုတော့ကုသိုလ်တွေကအကုသိုလ်တွေပါတနေ့လဲလားနေ့တိုင်းလားနေ့တိုင်းပါကြဲအဲ့ဒီစိတ်ထဲမှာအဲ့လိုအကုသိုလ်တရားတွေထုံမွှန်းထားရင်ဝစီကံလည်းပဲမကောင်းတော့ဘူးကာယကံလည်းမကောင်းတော့ဒီကံတွေကိုပြုတ်ညာကမ္မဘဝပစ္စယအဲဘာသာတိပါလေအဲ့ဒါဒီကိုကိုကမဆောက်ရှောက်လို့လို့သူကပြန်တွေးနေတာကောသလမင်းကြီးမှညံတာတုံးတာတော့ဒီညာတော့ဟုတ်ပဲအဲ့တော့ဒါဆိုရင်ငါဒီဘလို့များအဲ့ဒီအပယ်လေးပါးကလွတ်အောင်ဒီတရားစိုးတွေကနေကာကွယ်နေအောင်ဘာလုပ်ရမလဲကိုကိုကဘလို့ဆောက်ရှောက်ရမလဲဆိုတော့ရှင်ဘရင်ဆိုတော့သူကရှင်ဘရင်လို့ကြံလိုက်တယ်ငါရဲ့ပတ်ဝန်းကျင်မှာတဲ့စစ်တပ်တွေကိုအထက်တန်းချပလိုက်မယ်တိုင်းကြီးအကာရံတွေကိုလုတ်ပလိုက်မယ်သူကအဲ့ချိန်မှာနေမှာနော်သူကအလဲမှာနေပြီးတော့ပါလုံးလဲတိုင်းကြီးတွေကာလိုက်မယ်စစ်တီစစ်သားတွေအားလုံးကိုသူ့ဘေးမှာအကုန်လုံးအထက်ထက်နဲ့ဝိုင်းရံထားလိုက်မယ်အဲ့လိုဝိုင်းရံထားလိုက်ရင်သူ့ကိုယ်သူလုံခြုံတယ်လို့မထင်ဘူးလားအဆောင်လျှောက်တွေရသွားပြီလို့သူကထင်နေတာအဲ့ဒီအဆောင်လျှောက်တွေဒီဘာအဆောင်လျှောက်အပြင်အဆောင်လျှောက်ဘာအဆောင်လျှောက်လဲအပြင်အဆောင်ရှောက်ဖြစ်တဲ့အတွက်ကြောင့်မလို့လုံခြုံမှလုံခြုံမှမလားဆိုတာကိုသူပြန်တွေးနေတာသူကတော့ပထမအဲ့လိုလေးခြားကြည့်လိုက်တယ်လုံခြုံမလုံခြုံဆိုတာလေးကိုကြည့်ရအောင်ဒီနေ့ဘုရားရှင်ကိုတော်မြတ်ကြီးစွန့်ခံကြွတဲ့လမ်းကိုဘုရားရှင်ရဲ့ရောက်ကမှဖြစ်ခဲ့တဲ့သုဗ္ဗဗုဒ္ဓလမ်းပိတ်ပြီးရပ်နေတယ်တယောက်စာတော်မှရှောင်ဖို့ကျင်းလာတဲ့လမ်းမှာဘုရားနဲ့တကွာသံဃာတော်ရှင်မြတ်ကြီးစွန့်ခံကြွလာပြီသုဗ္ဗဗုဒ္ဓကသူသားဖြစ်တဲ့ဒေဝရတ်ကိုမြင်ညူသွားတဲ့ကိစ္စနဲ့ပတ်သက်ပြီးဘုရားမတက်ဘုရားကိုမကျင့်နဲ့နေတာဒါကြောင့်မလို့လမ်းကိုလာတဲ့အချိန်ကမှလမ်းမဖယ်ပြီးတော့ကာယကံနဲ့သူသည်မပြစ်မှားနေဘူးလားဝစီကံကလည်းပဲငါသားကိုအပယ်ကြအောင်ငါသားကိုမြင်ညူအောင်သူ့ကြောင့်ဖြစ်ခဲ့ရတာဒါကြောင့်မလို့ငါမကျင့်နဲ့ဘူးဆိုတော့လေဝစီကံကလည်းတောင်းကြံခဲ့ပြီနော်မတောင်းကြံခဲ့ဘူးလားအဲ့လိုကာယကံတွေမကောင်းတာဝစီကံတွေတောင်းကျမ်းတာဘာမဆောင်ရှောက်လို့ကိုယ်ကိုယ်ကိုမဆောင်ရှောက်တော့ဘောနော်မဆောင်ရှောက်တဲ့အတွက်မနောတမ္မာလည်းအကုသိုလ်တွေဘွဲ့ပေါက်ပြီးတော့သူ့ကိုယ်တိုင်အယက်သမားအယက်တွေတောက်ပြီးမူးယူပြီးတော့လမ်းပိတ်ထားတယ်အဲ့တော့လမ်းပိတ်ထားတဲ့အတွက်ကာယကံလည်းမကောင်းဘူးဝစီကံလည်းမကောင်းဘူးမနောကံလည်းမကောင်းဘူးကိုယ်ကိုယ်ကိုမဆောင်ရှောက်ဘူးအဲ့လိုနဲ့လမ်းပိတ်ထားတော့ခင်ဗျားကလည်းစက်ကြွလို့မရတော့နောက်ပြန်လှည့်သွားအဲ့လိုပြန်လှည့်သွားတဲ့အခါမှာသုဗ္ဗဗုဒ္ဓကဒီခရပါစကားပြောမလဲတော့ကနေလိုက်ဆန်းမင်းရင်၃ယောက်ကိုသူကလွတ်လိုက်တယ်။ဘုရားကတဏှာရောက်တဲ့အခါမှာပြုံးတော်မူလိုက်တယ်ရက်ပြီးတော့အဲ့ဒါကိုရှင်အနန္ဒကဘယ်ကြောင့်ပြောမှတယ်ခင်ဗျာ။ခြေသားကြီးတဲ့ဒီနေ့ငါဘုရားတို့ဆန်းလန်ကြွတဲ့လမ်းမှာသုဗ္ဗဗုဒ္ဓကလမ်းပိတ်ပြီးတော့မဖယ်ပြီးတဲ့အကုသိုလ်ကိုသူပြုခဲ့သည်။အဲ့ဒါကြောင့်မို့နောက်9ရက်ကြာရင်သူ့ရဲ့နန်းတော်စောင်းတန်းလေကချင်းရင်ရဲ့ချင်းရင်မှာညင်မြူပြီးတော့သိလိမ့်မယ်ဆိုတော့ဘုရားရှင်ကိုရောင်မြတ်ကြီးပြောတဲ့စကားပြန်ပြောရောဟိုကပြန်ပြောတဲ့အခါကျတော့အေးတဲ့သူပြောရင်ဖြစ်တတ်တယ်မဖြစ်အောင်ငါဒီတဲ့အခုချိန်ကစပြီးတော့အဆောင်လျှောက်တွေချမယ်ဘုံ80ရှိတဲ့ပြတ်တတ်ပေါ်မှာနေရာယူလိုက်တစ်ဆင့်တစ်ဆင့်မှာလည်းပဲအားကောင်းလာတဲ့နဗန်းသမားကြီးတွေကိုတကားဝမှာစောက်ထားတယ်တကယ်လို့ငါမေ့ရောရင်ထွက်လာတဲ့အခါမှာအထဲကိုပြန်ဆွဲသွင်းညာအမှားထားဦးလားတမ်းမြင့်သူဒီပဲအဆောက်ရှောက်ချာအပြင်အဆောက်ရှောက်ကိုချထားပြီးတော့အေးတဲ့ဃောရမပြောရင်တော့မှန်လာ ड़ी ဒီပဲဒီတစ်ခါလွဲကိုလွဲရစင်မယ်ဆိုပြီးသူကသူ့ရဲ့မနှောထဲမှာဘာ ड़ी ဖြစ်နေတော့အာကုသူ ड़ी ဝစီကံနဲ့လည်းပဲသူ့မှာကကျင်းဝနေတယ်ကာယကံကောပါမလာဘူးလားဒါလို့ဆိုရင်သူ့ရဲ့သဏ္ဍာန်မှာမနှောကံလည်းမကောင်းဝစီကံလည်းမကောင်းကာယကံလည်းမကောင်းတာဒီဆောက်ရှောက်လို့လားမဆောက်ရှောက်လို့လားဒါပေမဲ့ तू အဆောက်ရှောက်တော့မချထားဘူးလားအပေါ်ဆုံးမှာတက်ပြီးတော့မှတကားအလုံးပိတ်ပြီးဟောအပေါက်ကတွေမှာနဗန်းသမားကြီးတွေကိုအဆောင်ထားရတယ်ဟာအဆောင်အပြင်ဆောက်ကိုတော့တရားနာချထားတယ် तू ဒီဘာကိုမဆောင်ဘူးအေးကိုကိုကိုမဆောက်ရှောက်ဘူး तू ကတော့ကိုကိုကိုလုံလုံနဲ့ချင်းနေတာတကယ်တမ်းကျတော့ကိုကိုကိုမဆောက်ရှောက်တဲ့အကြောင်းလေးကအခုပေါ်တော့မယ်ခေါနေရပြည့်တဲ့နေ့မှာဘုရားရှင်ကိုရောင်မြတ်ကြီးကလည်းစွန့်ခံကြွားတော့မယ်စွန့်ခံကြွားမယ်ရှိဖို့ဖြစ်မှာကိုအဲ့ဒီအချိန်ခါမှာသူ့ရဲ့ဇီးတော်မြင့်ကြီးကလည်းပဲ
ဖိလိုက်တာဘသူမှကိုထိတ်လို့မရတော့အောင်ကိုတောင်းကြနေတယ်အဲ့ဒါလေးကိုသိတဲ့အတွက်ကြောင့်မို့ကြားလဲကြားလဲကိုလေသာပြင်းကကြည့်လိုက်တော့သူ့မြင်ကမှပူဆိုးရောဒီချိန်ကမှပိတ်ထားပါတယ်ဆိုတဲ့တကားပေါက်တွေအကုန်ပွင့်သွားတယ်အဲ့ဒီပွင့်သွားတဲ့တကားပေါက်တွေကိုကြည့်လိုက်ဘသူကလိုက်ပွင့်ပေးတာလဲနတ်ကလိုက်ပွင့်ပေးတာလားတရားမင်းပွင့်ပေးတာလားဘသူဖွင့်လိုက်တာသူလုတ်တဲ့အာဟုတုကံကစပ်ဖွင့်ပြီနော်အဲ့လိုဖွင့်လိုက်တဲ့အတွက်ကြောင့်မလို့သူဒီအဲ့ဒီအပေါက်ဝါကထွက်လဲထွက်ရောနဗန်းသမားတွေကသူ့ကိုဆွဲသွင်းရမယ့်နေရာမှာဆွဲချပလိုက်တယ်။အောက်ရောက်အောင်ကိုဆွဲချဆွဲချသွားလိုက်တဲ့အတွက်ကြောင့်မလို့ကဲဘုန်းရှင်ကံစင်ဒုက္ခမများသွားဘူးလား။ဘာမဆန့်ရှောက်လို့ပုဂ္ဂိုလ်ကမဆန့်ရှောက်ဘူးသူကဟုတ်လားပြီဆိုပြီးဆန့်ရှောက်လိုက်တာကအပြင်ဆန့်ရှောက်နေနေတာ။ပုဂ္ဂိုလ်မှကြတော့မနောကံတွေပွဲပေါင်းနေတဲ့ဟိုဘုရားရှင်ကိုရောမြတ်ကြီးကမူတာဝါဒနဲ့သူကဆွဲတင်အောင်မေအော်မှန်တဲ့စကားတွေကိုဟိုကပြောပြနေ။ဟိုမှားကိုမှားရမယ်ဆိုပြီးတော့သူ့ရဲ့တဏ္ဍာမှာမချေနှက်ချက်တွေကနေလာများလာ။ဝစီကံနဲ့လည်းပဲနေ့စဉ်ကြောနေပါသည်။ကာယကံကလည်းပဲအဲ့ဒီအတိုင်းကိုလိုက်ပြီးတော့ကြိုးစားကြိုးစားပြီးတော့နေလိုက်တာ။ရလာမီတော့။ဘာမဆောင်ရှောက်လို့ကိုယ့်ကိုယ်ကိုမဆောင်ရှောက်တော့အာဟုတုတရားတွေကအကျိုးပေးသွားပြီ။တကားတွေအာဟုတုတကားကဖွင့်လိုက်တယ်။အာဟုတုကတကားကိုဖွင့်လိုက်ပြီ။ဖွင့်လိုက်တဲ့အတွက်ကြောင့်အဲ့ရနေထွက်သွားလိုက်တာ။နဗန်းသမားတွေကအကုန်ဆွဲချသွားတော့ဟောစောင်းတန်းလေကန်းရင်လည်းရောက်လဲရောက်တော့ခြေထောက်နဲ့မြေကြီးထိလိုက်တခါတည်းကမြေကြီးကပကြအဲ့ကွဲပြီးတော့မြေမြူသွားပြီဘသူကမြူခိုင်းတာသူပြုတဲ့အာဟုတုကမြူခိုင်းတာဒါကြောင့်မလို့အဆောင်လျှောက်အဆောင်လျှောက်ဆိုတာပြင်ပအဆောင်လျှောက်လို့လည်းမရပါဘာအဆောင်လျှောက်လို့ရမှာလဲဒါနဲ့အလူရှင်တွေပြန်ပြီးထိလိုက်စမ်းမှာမိမိတို့ရဲ့တန်တန်မှာလူကြီးတန်းနေတယ်ဆိုတဲ့အလောဘကုသိုလ်တရားတိလောဘဆိုတဲ့အကုသိုလ်ကိုအနိုင်တိုက်နေတာလူတွေတန်းတဲ့နေရာမှာမေတ္တာတတ်တွေကင်းပြီးတော့မှအာဒေါသကလည်းပဲဒေါသကိုအနိုင်တိုက်တယ်ဟောဒီခန္ဓာဒုက္ခကြီးကိုမလိုချင်လို့ဉာဏ်သင်ပြီးလူပါတဲ့ခန္ဓာဉာဏ်ဆိုင်အသိတွေကိမ့်မယ်ဆိုရင်အမောဟဉာဏ်ကလည်းပဲမောဟကိုအနိုင်မတိုက်ဘူးလားတလို့ဆိုရင်ကိုယ့်ကိုယ်ကိုမှကြည့်လိုက်ပါအဲ့ဒီမနောကိုကိုယ်ကတောက်လျှောက်ထားတဲ့အတွက်ဝစီကံလည်းအပြစ်ကင်းမကင်းကာယကံလည်းအပြစ်ကင်းမကင်းဩအတိတရာအညာတခုပြောလိုက်ပါအဲ့ဒီအတိတရာကိုတစ်လုံးချင်းတစ်လုံးချင်းခြွေနေအခါတရာခြွေရမှာမိမိကအလုံးတရာကိုအဲ့ဒါလိုချင်တဲ့တစ်လုံးချင်းတစ်လုံးချင်းလိုက်ခြွေနေရင်အခါတရာခြွေရဒီအလုံးတရာကိုအလိုရှိရင်ဘာလုပ်ရအညာကနေဆွဲယူလိုက်စမ်းမှာအကုန်ပါဘူးလားအခုကာယကံတွေကိုလုံးလုံးကျင်းမာတယ်ဝစီကံတွေလုံးလုံးကျင်းမာတယ်ဆိုရင်ဘာခံရမှာလဲ။ဘာဒီမနောကံလေးကိုသာဆော့ဆော့လိုက်သမှာဝစီကံတွေကောင်းသွားမယ်ကာယကံတွေကောင်းသွားမယ်မနောကံမကောင်းချောက်တဲ့အတွက်ကြောင့်မလို့ဒီတန်းသုဘဗုဒ္ဓဘယ်တော့အချိန်ကြီးဆိုးသွားလဲဝစီကံတွေအပြင်းများသွားတယ်ကာယကံတွေအပြင်းများသွားတယ်အခုတော့သူ့အာဟုတုကံကသူ့ကိုအကျိုးပေးသွားတာမြင်မြုံမသွားဘူးလား။အဲ့ဒါပုဂ္ဂိုလ်ကိုမဆော့ဆော့လို့ပြောလိုက်ပါအေးတဲ့ကိုကိုကိုမဆောက်ချောက်လို့တဲ့ဒါကြောင့်မလို့ကိုယ့်ရဲ့တဏ္ဍာမှာကုသိုလ်ကုသိုလ်တရားတွေကိုကိန်းအောင်လုပ်ရင်ကိုကိုကိုဆောက်ချောက်ပြီးသားပဲဆိုပြီးတော့သူ့အတွင်းညက်သူပြန်ပြီးတော့အဖြေထုတ်နေတာဟာငါအဖြေထုတ်တာဟုတ်ချင်မှဟုတ်မှာတဲ့ခင်ရသွားမေးအောင်လေတဲ့ဘောဓရမင်းကြီးကဒီနေရာမှာတော့ညံလေးတော့ပွင့်သားပဲညံတာတုံးနေဆိုပေမဲ့ဒီနေရာမှာတော့ဟုတ်နေတယ်ခင်ရကိုသူကမကျင်တတ်လို့သူ့ရဲ့အဖြေကဟုတ်ချင်မှဟုတ်မှာဆိုပြီးသွားမေးတာမိတဲ့ကံမှာဘုရားရှင်ကိုရောမြတ်ကြီးကဂါနာတပုတ်ဟောပြီးတော့ပဲသူ့ကိုအဖြေပေးတယ်အဲ့ဒီအဖြေလေးကိုတတော်စင်များကောက်စွာသိနိုင်ဖို့အတွက်ကဘုရားရှင်ကိုရောမြတ်ကြီးဟောပြီးတဲ့နေရာမှာဟောဒီကာယကံလေးတွေကိုစောင့်ရှောက်ဖို့ဝစီကံလေးတွေစောင့်ရှောက်ဖို့မနောကံလေးတွေစောင့်ရှောက်ဖို့ဒါပဲဟောတာပါဒါကြောင့်ကိုကိုစောင့်ကကိုကိုစောင့်ကကောင်းမြတ်လားကောင်းမြတ်ပါစောင့်ကြကိုကိုသာစောင့်ကြကိုကိုကိုယ်ကိုစောင့်ကကိုယ်ကိုစောင့်ကကောင်းမြတ်လားကောင်းမြတ်ပါစောင့်ကြကိုယ်ကိုယ်သာစောင့်ကြကိုယ်ကိုယ်သာဒါကိုစောင့်ပါကိုယ်ကိုယ်သာအဲ့ဒီကိုအပြုမူလေးတွေကိုလည်းစောင့်ရှောက်ပါလို့ဒါဟောပြလိုက်တာတနေ့တနေ့ကိုကံရရဲ့အပြုမူတွေကိုကြည့်လိုက်ပါနေ့စဉ်နေ့စဉ်အာဟုတုတွေတွန်းချုံပြီးတော့ပြုခဲ့တဲ့ကာယကံတွေများနေကြအဲ့ဒါကြောင့်မို့ဟောဒီကိုလေးကိုယနေ့လောဘစဉ္ညာမှာအလောဘလေးနဲ့အစားထိုးတယ်ဒေါသဉာဏ်မှာအဒေါသနဲ့အစားထိုးတယ်မောဟဉာဏ်မှာအမောဟနဲ့အစားထိုးပြီးတော့ယနေ့လူလိုက်တဲ့အလိုရှင်တွေဒီကိုကောမဆောက်ရှောက်လိုက်ဘူးလားကိုကအလုံးစုံဖြစ်အောင်တကားတွေကိုပြန်လိုက်တာကအလုံးကိုဟောဒီအတွင်းမှာရှိတဲ့ပုံကိုယ်တွေကိုအေဒံချန်တန်းနေတခုယန်နေအန္တရာယ်သွေတွေကနေကင်းအောင်ဆိုပြီးတော့အယန္တအဟန္တအနေနဲ့လှူဒန်းပေးတာ
အဲ့ဒီလူတန်းမှုတည်ပင်ကိုကိုကိုကမလုံခြုံသွားဘူးလားကာယကံလည်းလုံခြုံသွားပြီဘာလဲလုံခြုံသွားကာယကံလည်းလုံခြုံသွားပြီအဲ့ဒီလိုလုံခြုံတယ်လို့ပဲနှုတ်ကိုဆောင်ကကောင်းရလားဆောင်ကြနှုတ်ကိုသာနှုတ်ကိုဆောင်ကကောင်းရလားဆောင်ကြနှုတ်ကိုသာပါဆောင်ပါတနေ့တနေ့ဝစီကံကလည်းဘသက်မပိတ်တော့အောင်ကိုပြောနေကြတာနော်အဲ့ဒီပြောနေတဲ့အပြောတွေကိုပြန်ကြည့်လိုက်ပါကိလေသာထူပြောပြီးတော့ပြောနေသမျှကုသိုလ်လားအကုသိုလ်လားသာယေသမီးစီးပွားရေးကိစ္စပြောနေသမျှကုသိုလ်လားအကုသိုလ်လားရောင်းရွေးဝယ်ရေးတွေပြောနေသမျှတရားနဲ့မဆက်ဆိုင်တဲ့စကားတွေပြောနေသမျှအကုသိုလ်အကုသိုလ်နေ့စဉ်နေ့စဉ်ကိုပြောနေကြတဲ့ဝစီကံတွေလည်းမကောင်းကြပါဒါကြောင့်မလို့ဘုရားရှင်ကအေးနှုတ်ကိုဆောင်ရင်ကောင်းတယ်ကွာနှုတ်ကိုဆောင်ရကိုယ်ကိုဆောင်ရင်ကောင်းတယ်ကွာကိုယ်ကိုဆောင်ရမဟုတ်ပြရဘူးလားအေးအတိတကအတိတရာအညာတစ်ခုဆိုလို့ပဲအညာလေးကိုဆွက်ကြလိုက်ရင်အတိတရာအကုန်လုံးရတယ်လို့ပဲမိမိတို့ရဲ့တန်တန်မှာဟောရစိတ်ကြီးအဓိကပဲဒီစိတ်လေးညှင်းနှောင်းသွားရင်အကုန်လုံးညှင်းနှောင်းသွားတယ်ဒီစိတ်လေးစင်ကြယ်သွားရင်အကုန်မစင်ကြယ်ဘူးလားအခုချိန်ကမှကိုယ့်ရဲ့တန်တန်မှာအလောဘစေတနာတွေအဒေါသမေတ္တာတွေအမောဟဉာဏ်တွေဒီစိတ်လေးမှာနေရာပေးထားတဲ့အတွက်ကြောင့်မလို့ဝစီကံမှာလည်းပဲဖြစ်စံအပြောအဆိုလေးကအစတရားနဲ့ဆက်ဆိုင်တဲ့ဇာတ်တွေပြောနေရပြီးကာယကံလေးကလည်းလက်အုပ်လေးချိန်မိုးပြီးတော့နေနေရတာကကယဉ်ကျေးတိမ်မွေးတဲ့ကြီးညိုစရာကောင်းတဲ့အသင်ပြင်လေးတွေကိုမရသွားဘူးလားအဲ့ဒါဘယ်နေရာလေးစောင့်လိုက်တာကိုယ်စိတ်လေးကိုစောင့်ရှောက်လိုက်တာအဲ့ဒီစိတ်လေးစောင့်ရှောက်လိုက်တဲ့အတွက်ဟောဒီစိတ်လေးမှာအခုချိန်ကမှာအခုလှူလိုက်တန်းလိုက်တဲ့သက်သက်သိမ်းခွဲဆိုတဲ့ပစ္စည်းဥစ္စာတွေအပေါ်မှာလိုချင်တဲ့လောဘရှိသေးလားအလောဘကအနိုင်ယူလိုက်လို့စိတ်လေးမှာလောဘမရှိတော့ဘူးဒီလူချင်းတန်းကျက်တည်ပင်အလုံးရဲ့အလူကံပုံပုံတွေပေါ်မှာမေတ္တာတက်တွေကဲပြီးတော့မှလူတန်းပိတာဖြစ်တဲ့အတွက်အာဒေါသကိုယ့်ရဲ့တဏ္ဍာမှာစစ်ပါတိတာတွေခံဆောက်ကြရတဲ့ကြောင့်မလို့မေတ္တာတက်တွေအားကြီးသွားတဲ့အာဒေါသအမကောင်းဘူးလားအာကောင်းပြီဆိုရင်ဒေါသဝင်သေးလားလောဘလည်းမဝင်ဒေါသလည်းမဝင်ကိုလူလိုက်တဲ့လူသည်တန်တရာမှာရှင်လျရတဲ့ဘဝတစ်ချောင်းစီစဉ်ဥစ္စာပြည့်စုံကျွဲဝချမ်းသာမှုကိုတန်တတ်မယ်ဆိုရင်တော့ပြင်ညာမပါတော့ဘူးအခုကြတော့ဒုက္ခတွေပဲသိသွားတဲ့အတွက်ကြောင့်ဒီဒုက္ခသံဃာကလွတ်လွတ်ကျွတ်လွတ်လွတ်ပါလေဆိုတော့ညံမပါပါဘူးလားအဲ့လိုဆိုရင်မောဟကိုအမောဟနဲ့ပယ်ရှင်းလိုက်တော့စိတ်လေးစင်ကြယ်သွားပြီအဲ့ဒီစိတ်လေးစင်ကြယ်တဲ့ပုဂ္ဂိုလ်ဒီကိုယ်စိတ်လေးကစင်ကြယ်တဲ့အတွက်ကြောင့်မလို့တန်တရာမဏိဗံမရဘူးဆိုရင်လည်းပဲမရသေးခဲ့ရင်ကာမဘုရားပစ္စယဇာတိလူဇာတိနတ်ဇာတိမရဘူးလားအပေဇာတိတော့လွတ်သွားပြီအဲ့ဒီလူဇာတိနတ်ဇာတိမှလည်းမျိုးစေ့ကကောင်းတဲ့အတွက်ကြောင့်မလို့အကျိုး12ပါးကိုပြင်မြင်ပေါ့နော်ပထမယွမ်မာအထုတ်ရင်လည်းရမယ်ဒုတိယယွမ်မာအထုတ်ရင်လည်းတတိယယွမ်မာအထုတ်ရင်လည်းမျိုးစေ့စုံတဲ့ပုဂ္ဂိုလ်ဒီကိုကဒီဘဝမှာတရားမသိသေးပင်နဲ့ဒုတိယဘဝကြရင်ပထမယွယ်အထုတ်ရင်ပထမယွယ်ရမယ်ဒုတိယယွယ်အထုတ်ရင်ဒုတိယယွယ်ရမယ်တတိယယွယ်အထုတ်ရင်တတိယယွယ်ရမယ်အကျိုးသုံးမျိုးမရဘူးလားဒါရင်ပဲလားမကသိဘူးပထမယွယ်ဒုတိယယွယ်တတိယယွယ်မှာမကျမ်းမှာဖြစ်နေလေပဲအဲ့ဒီမကျမ်းမှာဖြစ်ရင်အထုတ်ရမယ်သိအံစဲစဲအာထုတ်ရင်ရမယ်လို့ရှေးပိုင်းအကျိုး၅မျိုးကိုဟောတယ်။သိပြီးတဲ့နောက်ကိုတခါဟောသည်။သိပြီးတဲ့နောက်မှာဟောတာကနတ်ပြည်ကိုသိတဲ့ချင်းရောက်ပြီးတော့နတ်တော်တာပန်ဖြစ်မယ်။နတ်တော်တာပန်မဖြစ်သေးပဲရင်လည်းတကူကြီးနတ်ကဟောလို့တရားနာရရတဲ့အခါမှာတော်တာပန်တည်မယ်။နတ်ဓမ္မဂရိကဟောလို့တော်တာပန်တည်မယ်။ကိုယ့်ရဲ့ဓမ္မမိတ်ဆွေကလာပြီးတော့တတိပေးလို့နှလုံးသွင်းလို့တောတပန်တည်မယ်ဆိုပြီးနတ်ပြည်မှာက၄မျိုးဒုပြည်မှာက၅မျိုးပေါင်းလိုက်ရင်၉မျိုးအဲ့ဒါလို့သာသနာ့ဘင်းမှာရနိုင်တဲ့အနေအထားမျိုးတွေကိုကြော်ဖြတ်ပြီးတော့သွားပြီးအဲ့လိုသွားတဲ့အခါမှာသာသနာ့ပကိုရောက်ခဲ့ရင်အဲ့ဒီသာသနာ့ပကိုရောက်ခဲ့တဲ့အခါကျရင်မိမိတို့ဒီပစ္စည်းကဗုဒ္ဓဖြစ်နိုင်သည်ဘယ်နှမျိုးလို့၁၀မျိုးဒီကနေပြီးသာသနာတော်နဲ့ပြန်ပြီးတော့တကွတရက်မှစုံခဲ့ရင်အဲ့ဒီသာသနာတော်မှလည်းတရားတူရမယ်တခါဖရာပွင့်တဲ့ကာလနဲ့ကြုံခဲ့ရင်ဖရာကိုဖူးတွေ့ပြီးတစ်ကြိမ်လေးဖို့တစ်ကြိမ်တရားနာသောတာပန်တည်မယ်ဘယ်နှမျိုးကဲယနေ့ကိုယ့်ရဲ့စိတ်လေးကိုယ်စောင့်ရှောက်လိုက်တာကိုယ့်ကိုယ်ကိုယ်စောင့်ရှောက်လိုက်တဲ့အစောင့်ရှောက်လေးဒီဘလောက်ကျေးဇူးများလဲမေးရင်ပစ္စုပန်သန္တရာမှလည်းပဲလူပြည်နဲ့ပြည်စုံကြီးစံကြီးနဲ့အပေတကားပိတ်ပြီးတော့နေနိုင်လောက်အောင်ကိုကျေးဇူးများသွားပြီအဲ့ဒီကျေးဇူးတရားတွေကထားလောင်းထားလောင်းပြီးပံ့ပိုးလိုက်တာကအကျိုး12မျိုးကလည်းအံ့ဖွယ်ရမယ်ဆိုတော့သံတရာကမလွတ်နိုင်ဘူးလားအဲ့လိုသံတရာကလွတ်အောင်ဘာလုပ်ရမလဲကိုယ့်ကိုယ်ကိုစောင့်ရှောက်ရမယ်ဘာလုပ်ရမလဲ
ဒီလိုဆိုရင်မိမိတို့ကစိတ်လေးကိုလည်းပဲဒီတိုင်းထားရမှာလားစောင့်ရမှာလားစိတ်ဖြင့်စောင့်ကကောင်းများလားစောင့်ရစိတ်ကိုယ်သာစိတ်ဖြင့်စောင့်ကကောင်းများလားစောင့်ရစိတ်ကိုယ်သာအားကိုစောင့်ပါကောသလမင်းကြီးကသွားမီးဆောက်လို့ဘုရားရှင်ကိုရောင်မြတ်ကြီးကဟောပြနေတာကိုစိတ်လေးကိုကိုဆောင်ဆောက်လိုက်ရင်ဟေးတဲ့ဒီစိတ်လေးရဲ့အညာကိုသာကံလိုက်စမ်းမှာဝစီကံကြီးဆောင်ဆောက်ပြီးသားကာယကံကြီးဆောင်ဆောက်ပြီးသားဒါကြောင့်မလို့ကံသုံးပါမလုံသွားဘူးလားလုံးစုံဆောင်ကကောင်းများလားဆောင်ကြလုံးစုံသာလုံးစုံဆောင်ကကောင်းမြတ်လားဆောင်ကြလုံးစုံသာဘုန်းနေရာလေးဆောင်ချောက်ပြီးဒီနေရာကျတော့ချူရင်းလို့ဖြစ်ပါမလားအားလုံးကိုဘာလုပ်ရမလဲဆောင်ချောက်ရမယ်အခုလည်းပဲမိမိတို့ကရေအတားအဆီးအနေနဲ့အဟံတာအနေနဲ့အားလုံးတော့အန္တရာယ်တွေကလွန်မြောက်အောင်ဆိုပြီးတော့လိုအပ်နေတဲ့အတွက်လည်းမန္တကားကြီးကိုလှူပေးလိုက်ခြင်းအဲ့ဒီမန္တကားကြီးကိုကိုကလိုအပ်တဲ့ချိန်ကမှဖွင့်နေ။ဟောမလိုအပ်တဲ့ချိန်ကမှပိတ်တဲ့အန္တရာယ်တွေတွေတွေကနေပြီးတော့ရောက်လာမဲ့ဟာတွေကိုဟန်တာတားဆီးသလိုပဲ။အခုလည်းကိုယ့်ရဲ့စိတ်လေးမှာအဲ့ဒီအဟံတာတွေကိုတားဆီးတဲ့အနေထားနဲ့လှူလိုက်တဲ့ကုသိုလ်ဒီပင်အာလောဘနဲ့လောဘကိုတားဆီးသွားပြီးအာဒေါသနဲ့ဒေါသကိုတားဆီးလိုက်ပြီးအာမောဟနဲ့မောဟကိုတားဆီးလိုက်တော့စိတ်လေးမလုံခြုံသွားဘူးလား။နှုတ်တော့မလုံခြုံသွားဘူးလားကိုယ်တော့မလုံခြုံသွားဘူးလားဟိုသူများကိုလုံခြုံမှုပေးတာကိုကြတော့ဟိမလုံခြုံဘူးဆိုတာမရှိတော့ဘူးနော်ချက်ချင်းလက်ငင်းကိုပဲအကျိုးမပေးဘူးလားပေးသွားလားဒါမြင့်ဓမ္မသဘောမှာအကာလီတော့မရှိဘူးလားအခမလင်းအကျိုးပေးသွားတာကိုကတနည်းအားမလုံခြုံအောင်လို့လှူဒန်းပေးလိုက်တဲ့ကိုကိုကိုပြန်ကြည့်လိုက်တော့အိုးအဖို့တန်လိုက်တာကအတွင်းမှာလုံခြုံသွားတာဘာမှလုံခြုံသွားတာလဲဒါကြောင့်လုံးစုံစောင့်တည်လက်စီစီစောင့်တည်ရည်လေတည်လုံးစုံစောင့်တည်လက်စီစီစောင့်တည်ရည်လေတည်လက်စီဆိုတာကရှက်တတ်တဲ့ပုဂ္ဂိုလ်ကိုခေါ်ပါတယ်မိမိတို့လက်စီဆိုတဲ့ပုဂ္ဂိုလ်ဒီရှက်တတ်တယ်ဘာရှက်တတ်လဲပြီးတော့အာကုသူတွေကိုလောက်ရမှာရှက်သည်အာကုသူတွေကိုပြောရမှာရှက်သည်အာကုသူတွေဖြစ်မှာကိုရှက်သည်ဒါကြောင့်မလို့သူ့ရဲ့တန်ကြမ်းမှာအာကုသူတွေမဖြစ်အောင်ကုသူတရားတွေနဲ့အခုမဆောက်ရှောက်သွားဘူးလားအဲ့လိုဆောက်ရှောက်တဲ့အဆောက်ရှောက်လေးယနေ့ရတာဒီတန်ဖိုးကြီးမကြီးဘလောက်တောင်တန်ဖိုးကြီးလဲပြီးတော့အာလောဘဆိုတဲ့ဟိတ်အာဒေါသဆိုတဲ့ဟိတ်အာမောဆိုတဲ့အာမောဟဆိုတဲ့ဟိတ်ဒီကိုယ်တန်တန်တည်သွားရင်ခန္ဓာအရှိမြင်မမြင်ခန္ဓာရှိကိုမြင်တာဒီတခြားလားမြန်ပါလို့လားမြန်ပါတော့ခန္ဓာမှာရှိတာကငါးကောင်သူကောင်ပုဂ္ဂိုလ်တရားရှိတာလားယုံနာလားအရှိတရားကိုမြင်လိုက်တဲ့အတွက်ဒီယုတ်ဒီနံဒီဘယ်အချိန်မဲ့ဘယ်နေရာပြပြတပွဲပွဲနဲ့ပြက်နေပြက်နေတာကိုကသိစက်နေတာထင်ရှားမထင်ရှားထင်ရှားတဲ့နေသိမှုကိုဘုရားကဘာလို့ဟောဒုက္ခသစ္စာဘာလို့ဟောလဲဒါမြင့်နေသိတဲ့လို့စင်ရဲ့ချင်းမန္တရဒုက္ခသစ္စာကိုဟောဒီဉာဏ်လေးကကိုယ့်ရဲ့တန်တန်ကိမ့်ပြီးတော့မှစိတ်ကိုဆက်ရတဲ့အတွက်မြင်သွားပြီဆိုရင်ဒီဉာဏ်လေးကိုဘုရားကမေက္ခသစ္စာလို့ခေါ်လိုက်ပြီဘာလို့ဟောဒါမြင့်ဒုက္ခသစ္စာကိုမေက္ခသစ္စာနဲ့သိတဲ့အတွက်ကြောင့်မလို့အလောဘကလောဘကိုနိုင်တယ်ဒေါသကအဒေါသကဒေါသကိုနိုင်တယ်အမောဟကမောဟကိုနိုင်တော့ကိလေသာမပယ်လိုက်ဘူးလားကိလေသာပယ်ရင်သုံးဘက်ကတရားတွေမသိသွားဘူးလားသိသွားတာဒီဘုသူ့ကိုပယ်တာကတမုရသစ္စာပဲနောင်တန္တရာဇာတိရအောင်မလားအပေဇာတိလည်းမရဒုက္ခဇာတိလည်းပဲကိုကဖြတ်ကျော်ပြီးတော့ဒုက္ခသိင်းတဲ့နေရာအေးချမ်းတဲ့နိဗ္ဗာန်ပေါ်မပေါ်နိဗ္ဗာန်ရောက်တဲ့တိုင်အောင်ကျေးဇူးများတာတခြားလားကိုကိုစောင့်ရှောက်လို့လားအပြင်စောင့်ရှောက်နဲ့မရဘူးနော်အတွင်းစောင့်ရှောက်ကိုတာမရဘူးဆိုရင်ဟေးတဲ့ငါတို့တွေဒီဘလောက်ပဲအပြင်ဘက်ကစောင့်ရှောက်စောင့်ရှောက်ဒုက္ခဗုဒ္ဓကိုနမူနာပေးသွားပြီယနေ့အတွင်းကိုတာစောင့်ရှောက်လိုက်စမ်းမအပြင်ဒီပါအလုံးလုံခြုံသွားတယ်ဒါမြင်အပြင်စောင့်ရှောက်နဲ့အတွင်းစောင့်ရှောက်ဘယ်ဟာအရေးကြီးအေးကိုကအခုချိန်ကမှအပြင်စောင့်ရှောက်လေးကိုလှူတန်းပြီးတော့အတွင်းစောင့်ရှောက်ကိုရအောင်ယူပါတာကတန်ဖို့မရှိလားရှိလားအေးတန်ဖို့ရှိတဲ့အလုပ်ကိုရပြီးတော့ပြည့်စုံတယ်ပြည့်စုံထားတော့ဖြည့်စီပြီးကိုယ့်ကိုကယ်ကြပါလို့တိုက်တွန်းရင်ပဲတရားဟောကိုဆုံးသတ်ကြရအောင်ဗောရိယပစ္စယဟောတွေ့တံတော်ပုံညမင်္ဂလံပုံညဘာကံတုလပံတို့ပမောတံတို့တရေဝကနာမြတ်တာကြီးပါရမီယူသံတို့တိ
ဣရန်ဘုံညမင်္ဂလံဗုဒ္ဓဝါကျတရားတိတငံမြတ်ဩဝါကိုနာဂမတပြန်ဟောကြား၍ပွန်မြတ်ခြင်းကြံပမှန်ကျုပ်ကိုအာထုရသည့်ကုသိုလ်ဘုံညမင်္ဂလာဖြစ်ပါကနှင့်သာရကိုလည်းသတိဝကကဗ္ဗမန္တိသမယဝိနည်းယမဆိုတဏ္ဍမန္တမြတ်တို့သည်သုလဗန္တုရှင်လန်းပြည်မြေဝါကမောစီတုတကဲ့သို့ပိတိငွေစိတ်မှထောင်လျက်အိဋ္ဌာယုံတွေ့ထုလို့မကြည့်လို့ကိုပိုင်နေကြပါုံတည်းသုလတ္တာကိုစီကိုစီလုံကြီးလည်းအာလုံးမြတ်ကုန်ပြီ၍သမောတန္တုကိုစိတ်နှပြလိုရေးစမ်းတဲ့ပြေကားကျွမ်းမနေကြပါုံတည်းဘာသမောတန္တုလူပြေတမကဏ္ဍပြည်မှာဆက်သွဲလျက်ထင်းနေမှာချက်မှုပြတဲ့ကဘာတော်သတ္တအောင်လင်းလန်းတောက်ပြင်းလျက်ဝံမြဝံသဗ္ဗနာစုခါခါပြုလျက်တာတုတံအောင်နမိတ်ဖြင့်အောင်ဘိသိသွန်းနိုင်ကြပါစေကုန်တည်းအာမေန်အာမေန်ကျွန်တော်ကြည်ကြတဲ့အလရှင်ကြီးရဲ့ကောင်းမှုကုသိုလ်တွေကိုခံယူကြမယ်လူကံပုဂ္ဂိုလ်ကောင်းလားကိုယ့်ရဲ့ကြီးကြီးကျယ်ကျယ်နဲ့တရားတွေကိုအားထုတ်နိုင်အောင်လုံးလုံးကျုံကျုံနဲ့လည်းပဲအန္တရာယ်ကင်းပြီးတော့ငြင်းငြင်းကြင်ကြင်အားထုတ်နိုင်အောင်ဓမ္မယုံကြည်မှမန္တကားကိုလူထမ်းပြီးတော့တရားဓမ္မအားထုတ်တဲ့ပုဂ္ဂိုလ်တွေအားရင်နေပြည့်ဖြူအောင်တဏိတာသွန်အဟာရတွေကိုလူထမ်းပြီးတဲ့ကောင်းမှုကုသိုလ်တွေကိုလည်းအာရုံပြုလို့အလိုရှင်တွေကလည်းကိုလူတဲ့အလိုပေါ်မှာနှလုံးသွင်းအာရုံပြုပြီးတော့ကြည်နူးဝမ်းမြောက်ဖို့ကိုယနေ့လူခဲ့တဲ့အလိုတွေပေါ်မှာဆရာတော်ဖျက်တွေ့လဲအသုံးပြုနေအောင်၅တောင်းကြတဲ့ဝိရိယပစ္စည်းကမ်းပြီးတော့22သိန်းကုန်ကြခံပြီးလူခဲ့တဲ့ကောင်းမှုကုသိုလ်တွေကိုသံဃာမှာရှင်လေးရတဲ့ဘောတဆောက်မှာဒုက္ခသိင်းနဲ့နိဗ္ဗာန်ကိုသာလင်းသင်္နေတဲ့ခြင်းအထောက်ပံ့ကောင်ဖြစ်တယ်လို့ကိုကအာရုံပြုပါပစ္စုအပ်တဲ့အဖို့အပွားဒီတော့ဘာရှိဒီအပေါ်မှာလည်းပဲငါတို့ပြုတဲ့ကောင်းမှုကုသိုလ်တွေကိုအမြတ်ဝေတဲ့ကံမှာသင်တို့အားလုံးကတရုခေါ်ဆိုပြီးတော့မြင့်တန်းကြတဲ့ပုဂ္ဂိုလ်ပုံတွေမှာကောင်းစွာတလန်းနိုင်ပြီးဆရာကောင်းမကောင်းမေကောင်းစေကောင်းနဲ့တွေ့ဆုံလို့သစ္စာတရားတွေနာနေမှာဒီသစ္စာတွေအားထုတ်နိုင်ပါလေနိဗ္ဗာန်နဲ့မြတ်ပြုနိုင်ပါလေလို့မေတ္တာစေတနာဆက်ထားပြီးတော့လူတန်းပေးပါအလိုကံပုဂ္ဂိုလ်ကောင်းကကိုယ့်ကိုယ်လူတန်းနဲ့လူရှင်ရဲ့မေတ္တာစေတနာပေါ်မှာအာရုံပြုပြီးတော့ကိုယ့်ရဲ့စင်ကြယ်ကိုက်ဖွတ်တဲ့မေတ္တာကဆွမ်းအားကြီးတဲ့အတွက်အခမ်းအနားမဲ့လူရှင်တွေမှာလူရင်းသဏ္ဍာန်ကောင်းကျိုးမှမများလူတိုင်းတိုင်းပြည့်စုံတာဖြစ်လို့မေတ္တာကိုရင်းနဲ့ချင်းရောက်ကြရအောင်။ဒါနဲ့ကြရကြတဲ့လူရှင်မိသားစုနဲ့ဖြစ်ကြတဲ့ရန်ကုန်ပေါ်ထောင်၄၄လမ်းမှာနေထိုင်ကြတော့ဖခင်ကြီးဦးမောင်ကြီးမိခင်ကြီးတို့တင်မြင်သမီးဒေါက်တာဒေါခင်ခင်ဆိုရင်မြတ်မစေကံမိသားစုအပေါင်းတို့သည်အေးပါတယ်ဒီနေ့ပါတယ်ကြောင်းကြတယ်ဒီနေ့ပါတယ်ကိုပန်
ပြီးတော့လည်းသမာကုံကိုအာယုံကြည့်ပြီးဆုံးမြတ်တော့ဒီပါဒသင်္ခါကိုဒီကံကိုယူမှန်းရဲ့ဒီလိုမျိုးနေတယ်ဒီကံကိုကံစေတနာကြောင့်ဒီပါဒသင်္ခါကိုလူရှိရတော့ကောင်းကျိုးမှန်းရဲ့ဒီရန်ကြတယ်ပြည့်စုံရမှာစေတနာမိမိတို့ပြုထားတဲ့ကာမကုသိုလ်အတိတ်တွေကိုဒီစက်တုံးချအမြောက်မှာဖြစ်တဲ့အတွက်ဒီစက်ခွက်လေးကိုကန်ထားကြပါအားလုံးကိုစီကံကုသိုလ်ပြောင်းလဲဆိုကြရအောင်အရှင်ဘုရားတိရပြည်တော်တို့သည်ကျောင်းကံကျူပိသမာဆုံကိုဒီပါကုန်ပြီဖြစ်၍ဒီပါကုန်ပြီ၎င်း၃ပါးနှင့်တကွာ၎င်း၃ပါးနှင့်တကွာ၎င်း၁၀ပါးနှင့်ပြည့်စုံသောဒီပါကုန်ပြီဖြစ်တော်ဒီကတော်မြတ်တို့ကိုဆောက်တည်ပြည့်လျင်ဒီပါကုန်ပြီသံဃကုန်ကိုဆောက်တည်ပြည့်၍သံဃတော်ဆုမင်းနှင့်တကွာဘိက္ခုရှင်တို့အားသောတိပတ္တိဘာတိတာသံဃာရတို့ကိုသံဃာရတို့ဝမ်းမြောက်ဝမ်းသာပြည့်စုံစုံပြည့်စုံစုံဥဒန်းကြပါကုန်၏ဥဒန်းကြပါကုန်၏ဓမ္မတပါဓမ္မတပါသံဃာရ၏သံဃာရ၏ကြောင့်တတ်အတွင်းသောက်လုထာသောသောက်လုထာသောသံဃာဓမ္မယုံတော်ကြီးတွင်သံဃာဓမ္မယုံတော်ကြီးသောဆုံးချက်အဝင်ဝတကားကြီးတွင်23သိန်းတန်ကုန်ကြဆံ၍ပတိမန်တကားကိုဝမ်းမြောက်ဝမ်းသာထူထမ်းကြပါကုန်၏သုမတပါသံဃာအားလူရှိတဲ့အခါသုံးပြုနိုင်ရန်ကြံကြံအာရုံပြန်သူပစ္စည်းနဲ့တကွာသူပစ္စည်းနဲ့တကွာဒီဝါဆိုတင်ငန်းတို့ကိုဒီဝါဆိုတင်ငန်းတို့ကိုမြတ်ဝန်တာကောင်းမှုကံဒီပါဘုရားစုစုတို့ဒီတော်တို့အားဒီတော်တို့အားအမျိုးမျိုးဉာဏ်သက်သွယ်တို့မှာဉာဏ်သက်သွယ်တို့မှာပြင်းပြပြောက်ပြည်လျင်ပြေဆုံးရ၍ဒုက္ခခတ်သိမ်ဒုက္ခခတ်သိမ်ဉာဏ်မှန်ဉာဏ်မှန်နိဗ္ဗာန်ကိုနိဗ္ဗာန်ကိုအမြဲစွာမောက်ပြုရပါလို၏ဉာဏ်ရာဉာဏ်ရာဒုက္ခမူ၏ဒုက္ခမူ၏ဟုတ်ပါကတော့ကိုဟုတ်ပါကတော့ဒီကံဖာတဲ့ဒီကံဖာတဲ့ယေရှုရှင်တို့ဘာတကားယေရှုရှင်တို့ဘာတကားခင်ယေရှုရှင်တို့ဟာလည်းကောင်းမြင်အာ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 းမရတ်တော်မရတ်တော်ပရိသတ်တို့ဟာလည်းကောင်းမြင်အားကိုဆောင်နဲ့ကိုဆောင်နဲ့အိမ်ဆောင်နဲ့အိမ်ဆောင်နဲ့ကျောင်းဆောင်နဲ့ကျောင်းဆောင်နဲ့ဓမ္မယုံဆောင်နဲ့ဓမ္မယုံဆောင်နဲ့ကျောင်းရံဝင်ဆောင်နဲ့ကျောင်းရံဝင်ဆောင်နဲ့နန်းဆောင်နဲ့နန်းဆောင်နဲ့ရက်ွက်ဆောင်နဲ့ရက်ွက်ဆောင်နဲ့ညှို့ဆောင်နဲ့ညှို့ဆောင်နဲ့တော်ဆောင်နဲ့တော်ဆောင်နဲ့ကောင်းဆောင်နဲ့ကောင်းဆောင်နဲ့ဘာနာတော်ဆောင်နဲ့ဘာနာတော်ဆောင်နဲ့ဘာဆောင်နှမင်းနဲ့တကွာဘာဆောင်နဲ့တကွာဓမ္မမင်းဓမ္မမင်းဇာမင်းဇာမင်းဖြစ်ရှင်မင်းဖြစ်ရှင်မင်းသာသာ၍သာသာ၍ဘုဇေတကုံဘုဇေတကုံအနိစ္စကုံတော်အနိစ္စကုံတော်ဒုက္ခိတ္တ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 သတ္တဝါပေါင်းတို့အားသတ္တဝါပေါင်းတို့အားအမြတ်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 ဒီလိုမှပါဘုန်းကြီးရှေ့ပါဘုန်းကြီးအချူအားဖြင့်အချူအားဖြင့်ဆွဲလွန်ခဲ့ပြီးတော့ဆွဲလွန်ခဲ့ပြီးတော့ဟိုးအခွားနဲ့ဟိုးအခွားနဲ့ရောရင်ရင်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 ထူထောင်မောင်တို့အားထူထောင်မောင်တို့အားညာရကြ၍ညာရကြ၍စိတ်နှပြစိတ်နှပြပြန
သည်ဖြစ်ကြပါစေဘုံတော်ဖြစ်ကြပါစေဘုံတော်သာသနာ့ကျေးဇူးတော်ဆင်မိသားစုဖြစ်ကြပါစေ။